ခရာတိတော့ရွှေသင်္ကန်းကတ်တူတဲ့ပွဲနဲ့တရားဟောမာနဲ့ပရိသတ်နဲ့သုံးချက်လိုက်ဖက်ညီအောင်လဲဟောပါတယ်နောက်တစ်ခါဦးသင်းတို့ဆန္ဒရှိတာကလည်းတရားဟောပြီဆိုတော့တရားနာတဲ့ပုဂ္ဂိုလ်တွေနာပြီးကြံရစ်ခဲ့စီခြင်းနဲ့သရာဆန်းကလည်းရှိဦးသင်းတို့ဓမ္မဂရီကတရားဟောတဲ့ပုဂ္ဂိုလ်တွေမှာအဲဒီမှာမှတစ်ခါပရိသတ်ကအမျိုးမျိုးရှိပြန်တော့တချို့ကြတယ်ဦးသင်းတို့ကတရားကိုအနှစ်သာရပါပါနဲ့ကောင်းကောင်းဟောကြည့်မြန်တော့လည်းပဲနားတဲ့ပုဂ္ဂိုလ်တွေဟာခံယူနိုင်သောမရှိတော့ရှံဖက်ပြီးတော့အကျိုးမရှိပြန်ဘူးဒါဟုတ်တဲ့ဇိနမောင်တရားဝဲမှာတခါကြုံမှုပါတယ်နိဗ္ဗာန်ရဲ့ခန္ဓာရဲ့တဏှာရဲ့ဆိုပြီးတော့အမြင့်စားတက်တက်ကြီးတရားကိုဟောတဲ့အခါကျတော့ဟောရင်ဟောရင်နဲ့အောက်ကနားတဲ့ပိဋကတ်တွေဦးစင်ဟောတဲ့တရားမသိတော့တရားနာတဲ့ပုဂ္ဂိုလ်တွေဦးစင်ဟောတဲ့တရားကိုမခံယူနိုင်တော့ဘူးဆိုတာလည်းဦးစင်သိပါတယ်တရားဟောရင်နဲ့ဦးစင်တို့ရဲ့နှလုံးအိမ်မှာတရားနာတဲ့ပုဂ္ဂိုလ်တွေမခံစားနိုင်တော့ဘူးဆိုတာသိတော့တရားပြောင်းမှုကလည်းအခက်ဖြစ်တော့ဘယ်တရားဓမ္မတွေပြောဟောတဲ့တရားခင်ဗျားတို့နားမနေတော့ဘူးလို့သို့တော်လည်းပဲတရားကတန်လန်းကြီးတဝက်ကျော်လာပြီဆိုတော့သရာတရားနဲ့တာနာကြပါတော့လို့ဒီလိုပဲဟောရတယ်ဟောငါကတရားကိုအသာပါပါအစဉ်တန်းပြင်းပြင်းဟောပြန်တော့လည်းမခိုင်းနိုင်မြန်ဘူးတဲ့အဲ့ဒါတရားနာတဲ့ပိဋကတ်ရဲ့တရားဟောတဲ့ဓမ္မဂရိကတဲ့ပုံမှာနားလည်စေခြင်းနဲ့အချက်တွေပါတရားနာတဲ့ပုဂ္ဂိုလ်ရဘယ်ဆရာတော်ဝဖြစ်တရားဟောကောင်းတယ်ဘယ်ဆရာတော်ဝဖြစ်တရားကောင်းကောင်းတယ်လို့ရွေးချယ်ကြမှန်ပါတယ်ရွေးချယ်တယ်အဲ့လိုရွေးချယ်တဲ့နေရာမှာဦးစင်းကဝိပဿနာတရားပြပြီးတော့တရားဓမ္မတွေကိုလူ့ချင်းကျွတ်ချင်းတဲ့ဆန္ဒတွေကပြင်းထန်ပြီးတော့ကျွတ်ဖို့လွတ်ဖို့တခုတည်းပဲသိတယ်ကျွတ်ကြောင်းလွတ်ကြောင်းတရားတွေပဲဟောခြင်းတယ်တရားဓမ္မတွေကျွတ်တန်းဝင်ဖို့ပဲတိုက်တွန်းတယ်အဲ့ဒီတခုပဲဦးစင်းမှာဆန္ဒရှိတော့ဒီလမ်းကြောင်းတစ်ကြောင်းနဲ့ပဲဦးစင်းဟောတယ်။တခါတလေကြတော့လေအိမ်မာနေရင်းနဲ့ကြင့်နိုင်ကြံနိုင်ပွားနိုင်အောင်လို့အောင်ပြုနိုင်တဲ့တရားဦးစင်းဟောရတယ်။ဘာနဲ့တူလဲဆိုတော့မွေးကသာခလေးလေးကိုမိဘတွေကစက်သားကျော်ကြီးတွေစိတ်သားကျော်ကြီးတွေကောင်းလာပြီဆိုပြီးတော့ကျွေးပေမဲ့မိမိကျွေးတဲ့အစားအစာကိုမွေးတဲ့ခလေးလေးကမစားနိုင်ဘူး။ဘာဖြစ်လို့လဲဆိုတော့ကျက်သားဝတ်သားတွေကိုကြည်ချက်နိုင်တဲ့ပါစကတမရှိဘူးတဲ့ကျက်သားဝတ်သားစိတ်သားကြီးကမကောင်းလို့မဟုတ်ပါဘူးတဲ့အားမရှိလို့မဟုတ်ပါဘူးအားတွေရှိပါတယ်သို့တော်လည်းအားရှိတဲ့အစားအစာအရသာရှိတဲ့အစားအစာတွေကိုဝိဘာသခလေးလေးဟာမကြည်ချက်နိုင်တဲ့အတွက်ကြောင့်မကြည်ချက်နိုင်တဲ့ပုဂ္ဂိုလ်ရာမူတည်ပြီးတော့ကျက်သားဟာသူ့တဲ့ဝတ်သားဟာသူ့တဲ့မသိတော်ဘူးလို့တတ်မှားတာပါကျက်သားဝတ်သားတက်တက်ကမကောင်းလို့မဟုတ်ပါဘူးအခုလည်းဒီလိုပဲတဲ့တရားနာတဲ့ပုဂ္ဂိုလ်တွေကနုနယ်တဲ့ခလေးလေးတွေလို့ဖြစ်ပါတယ်နော်တရားပွဲဖြစ်လဲဆိုလို့ဒါလာနာကြတာတရားပွဲမဖြစ်မီရှေ့ဖို့၌တရားနဲ့ရင်းနှီးပြီးပိဋကတ်ကိုမှွေနှောက်လိုက်လံပြီးကြက်မရှာဖွေနော်စုံစမ်းမီးမြန်းတိုင်မီနေကြတာမရှိဘဲနဲ့စိတ်တင်ကြီးလာပြီးတော့တရားလာနာတဲ့အခါမှာဦးစင်းတို့ကအခြေခံပိဋကတ်ပရိယဘူတုဒ္ဓမရှိတဲ့ပုဂ္ဂိုလ်တွေကိုမမျော်လင့်ပဲပြုံးကနေဟောရတဲ့အခါမှာသင့်တော်တဲ့အာဟာရဖြစ်ဖို့အတွက်ဆင်ញင်ရပါတယ်အဲ့လိုဆင်ញင်တဲ့အခါမှာဦးဇင်းတို့ဓမ္မဂရိကတွေမှာတော်တော်လေးအခက်အခဲရှိပါတယ်အဲ့တော့ဦးဇင်းကဟောကျင်တာကအဘိဓမ္မာလွန်တဲ့တရားတွေဟောကျင်တယ်ဒဂါရမတွေကနာယူနိုင်သောမရှိတော့ဒဂါရမတွေနာယူနိုင်တဲ့အထဲကနာပြီးယူလို့ရမယ်တရားတွေကိုပဲဟောရပါတယ်အဲ့တော့ကြောင့်ဒီနေ့ဦးစင်းတရားဟောမယ်ဆိုတော့လာတာလာတာဘာဟောမယ်ဆိုတာမရှိပါဘူးတရားနာဘုရားကားပေါ်တက်လာခဲ့တာကားကနေစီးလာရင်းနဲ့ဒီကိုတရားပွဲလာတော့လမ်းမှာဆင်းခြင်းပါတယ်မိမိဒီနေ့ညဘာတရားဟောကောင်းမလဲဒကာဓမ္မတွေနဲ့လည်းသိတော်ဖို့အဲ့လိုဆင်းခြင်းသုံးသတ်တော့ဦးစင်းလာခဲ့တဲ့လမ်းတစ်လျှောက်မှာလူတွေလူတွေကကြံ့ညက်ပြီးတော့နေတယ်လမ်းဘေးမှာလဲလူတွေကရွာစီရွာစီနဲ့တိုးပြီးသွားနေကြလမ်းပေါ်မှာလဲကားတွေကလဲသူနဲ့ကမီးပွိုင်ကကိုယ်လက်ကြကန်နီးပြီးထင်ပြီးတော့အရှင်ကယူယူနေတာနော်မီးပွိုင်ကိုယ်လက်ကြတာနဲ့တန်းမောင်းထွက်ဖို့တာဆူနေတယ်နောက်ကနောက်ကကားတွေကလဲတာဆူနေထွက်တဲ့ကားလဲထွက်ရက်တဲ့ကားလဲရက်ဩလမ်းပေါ်မှာကြည့်တော့လဲ
Yosu Yosu Yasi Yasi ne Lambi Majido le Yosu Yosu Yasi Yasi ne Tony Lejara Tuado Goado Mi Waima Mini Pialo da Yaniara Mini da Mabiagi no Ari Lanzo Mabiagana debi Arago was in Twigget. I look Twigget or did Twigget for my bed than we got Yabio or Babilo di Lo. Yosu Yosu Yasi Yasi Boaga Mulodale. I look in Senior Donado. That was Anandaha. He did so that she did that at the eye, or that bar so that chowed that at the eye, Mishibu, Badia Mashidale. A share a jaw Mashida, Bah Mashidale. Eh. David of Yoda Yodama, boy, Yate Yarema. A share a jaw Shilo. I said the home where we door. Jalo, Tom Majalo, Ubri, Shalu, Jalo, Lonida, Velu. No Majal de Bogoriado. Ubri, Julon, we are Dia, Jay, Koe, Lu, and Nangano, Ubri, Julon, or Tong, Neja. Oh, yes, at the Adabia, and Yze Kaya. I do. I share she does, so we do, Viadi, Yoru. Kanagoma, Longjo, Ajole, Longjo, Dwarole, Longjo, I share Pomido Nida. I share Jal, she don't hold Hulalu. Soraka Tesia Shibare Araga Anda Bala Puru Zinu Jowde same as Shibari Duro Gongi Jowda de Shedda de Tema Mabadi Wu Ida Dininya Home Diara Nyasa Piae Tadua Ananda Boma Tadua Dain Mabu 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 Kawajima, a share job machine, you will be a CV. I don't Kawaba machine, do that, you will yet chow that I, shed that I am, machine was in view. Well, who's in a good Yamanegama? Gidema, Luji Lume, Lugari Bavare. Who's in a good house at the Navy? Who's in a Danu Bogori, who's in a Dare Bogori, who's in an Engere Bogori Bame? Who's in a Donga? Dagidama, chow de Lara. Lamboma, mingle it out, bomb me to that lunch out of Mimu. Aimbo ma lemma Mimu, Lamboma lemma Mimu. Akura doda garamari, Aimbo ma le miavi, Lamboma le miavi sura. Shello miara la Machello Lodiala. Machello, Ovino. I said the Yamashido of Ude. Uzino Mengedoma, Uzino Toyo Amaroma. A yes, I'm a yes, I'm a Ludiawa. A yes, all way, a yes, I am, a yes, I'm Zuale, Sainimo. Did a cool, Jonu, John Yarema. No, Bodhi, no Timon, Yarema, Bodhi, Puebu, Yawan. Ariane, a yes, all way, we are Twelame Ludiawa. But so late, we are, but so Jonema, a yep, a little tell I did. Chambawa, who were the bed, lady did it. Do Twelma Chema, Lubian Shimanal. Again, a year the mass shed down in Abiorava. A year the mass of the Macheda Hula. A cook, yet the ma of Yoramo, who is no, a yet the ma. Do a yet out chain aroma, a yet the mass of in Arikiga, a yet the ma, a shed a jow shed. Lulu Jim, a yet the malu of your kama shed. I lulu, great ji kama jowde. Dodo, a yet the mass of in Arikiga, said Namin. About what, Trello? Again, Lambega, Lumi Lucian, no pay Langa Nebido. The car that those who the car that beat her. Uzina de Shadida, by you go is to Delua, Uzino Yama, Yadama. Nashare Shabi, do I yet out? I don't do what? Ludi Duanija Lama. Again, you do Twello, Malobu to you. No pay Langa Nebido, for sojourn, a Yabalin Tabi, do a Yagon, the dog that the car up Yora. Yetama, Shelo, no, I know Ayatama, Akudo, Velupiko Mile, Do the Garamari, Sininyame, Do Daimbi, Do Lumune, Do Dazanago, Do Miara, Sasha Mala, Do Sasha Mala, Divining and La Sasha Mala, Divin Bala, Winia, La Sasha Mala, Veludin Sasha Male, Go Lumio, Go Bada, Go Dazanabe, Sasha Ame. I lose social days, so shall they go to Ma. I share a job with she goes in social, she did. Mimi go down, Ma.
အရှက်တရားအကြောက်တရားကိုမထိန်သိမ်းနိုင်ဘူးမကာကွယ်နိုင်ဘူးမစောက်ရှောက်နိုင်ဘူးဆိုရင်သာသနာတော်ကြီးစောက်ရှောက်နိုင်ပါမလားလူမျိုးရောစောက်ရှောက်နိုင်ပါမလားဒါလေးတွေတို့ယမ်းမိရဖားတွေနော်ဦးစင်းကကိုယ်ရွှေကိုယ်မျိုးတွေပါသာဂိတဆိုတာကြုတ်ချီအားကြီးပဲလမ်းပေါ်မှာပြောတာပါအင်ဂျူအင်ညာမပါဟမ်ชียาจีเว้ยซอลั้นญูลั้นญาปาเมติมซอดา4ยะกั่วตองซอ5ยะกั่วโซติกาอองจองอุซินบาจีเลอุเรชีดีเดงาอะริงากันอยู่อะริกันนี่ตุบาซาอุซินโลชีเดบ่อไอ้ดออะเช่อะจองซอเดเตียมาอะกุเลชิบ้องมีโดลีนี่เนี่ยลั้นบอมาตวาดออะเช่ชีโลตวาดล่ะมะชีโลตวาดลั้นบอมาหนีกินจองๆๆมาต้วยทวาดอาเสียชื่อหรือล่ะไม่ชื่อหรือล่ะอาเสียไม่ชื่อแต่ปกโกริมวยแต่ตาตะมีก็อาเสียจอกชื่อบ่าတော့มะล่ะไอ้หลุဆိုရင်นองๆโกอะกูอุซินโนเนปอง60ตะนิดเปียงล้วยลาดาโกอนิด30นึกไล่บ่าอนิด30กาละมาล้านบ่อมาอาเสียไม่ชื่อต้วยจาแม้ช่าวจาแม้บ้องมีโดเนสกัดโดเนလူငယ်လူရွယ်လေးတွေကလည်းလူကြီးကိုအရှက်မရှိအကြောက်မရှိအများရဲ့ကြည်ချင်းကိုလည်းမကြောက်အယက်သမားကလည်းမကြောက်အရှက်ကြောက်ရှိသေးလားလူငယ်လူရွယ်တွေကလည်းအရှက်ကြောက်မရှိအရှက်ကြောက်မရှိတဲ့ပုံကိုယ်တွေလမ်းလျှောက်ပြီးထိုအရှက်ကြောက်မရှိတဲ့ပုံကိုယ်တွေများလာရင်တို့လူမျိုးတို့နိုင်ငံကြီးတည်တံ့ပါတော့မလားတို့သာသနာပြည့်ပြီဘောကိုယ့်ကိုယ်ကိုယ်တော်မှအရှက်ကြောက်မရှိလို့မထိန်သိမ်းနိုင်ရင်သာသနာလူစောက်ရောက်มาဖြစ်တာစောက်ရောက်မဲ့လူอ่ะပြည့်စည်มาတော့သာသနာတီးလို့ရပါမလားเอออะไรจ้าไม่รู้သာသနာตีဖို့กบาตีဖို့ဟာเป็นมาอจองเตียะก็อแช่จောက်เว้ยไอ้เราดกาธรรมฤอกุอุซิงอ่ะเตียนาปิตัจีโหเมก็เมมั้ยอกุเตียนาปิตัจีตะนี่จาโลชิงเตยได้อาคามาตะตะตาตาเนี่ยเตยได้มาตาชีมล่ะปิมิฐานะขันธ์ซาဤမင်းဒါနခံစားတဲ့အခါမှာဆင်းရဲဖို့မကောင်းဘူးလားကြောက်သလားမကြောက်ဘူးလားစဉ်းစားမယ်နော်ဦးစင်းကိုလျှောက်တာတကယ်ကြောက်လို့လျှောက်တာလားအထောက်ကောင်းအောင်လျှောက်တာလားအဲ့လိုဆိုမိမိတို့ခန္ဓာရဲ့ပြင်းထန်တဲ့ဒါလေးပါဖောက်ပြန်တဲ့အခါမှာဆင်းရဲမှုမှလွတ်ပြီလားအခုဦးစင်းကထိုင်မယ်ဦးစင်းနှစ်နာရီဟောမယ်ဦးစင်းထိုင်တဲ့အရိယာပုဂ္ဂိုလ်တခါမှကြုတ်ပြင်မှာမဟုတ်ဘူး။အောက်ကတရားနာတဲ့ပိဋကကလည်းမပြင်းမနဲ့နန္ဒာကြီး။နေနိုင်မှမလား။အတန်ပြောက်သွား။အတန်ပြောက်သွား။အတန်ပြောက်ပြီးအရာအဖြေပဲ။တရားမှာပြင်းထန်တဲ့ဝေဒနာတွေနှိပ်စက်ပြီးတရားမှာကြောက်စရာမကောင်းဘူးလား။အဲ့ဒီကြောက်စရာကောင်းတဲ့ဘေးကြီးမှတကယ်ကြောက်တယ်ဆိုရင်ကြောက်တဲ့ဘေးမှလွတ်အောင်ပြေးကြ၊ထွက်ကြ။ကြောက်တဲ့ဘေးမှာလွတ်တဲ့နီးတွေကိုရှာကြအခုတော့မကြောက်လို့သေခြင်းစီးရင်မှာလွတ်တဲ့နီးတွေကိုမရှာကြတာဟုတ်ပြီလားနောက်တစ်ခါကျတော့အခုတရားနာတဲ့ပိဋကကြီးသေတဲ့အခါကျရင်ငရေတိလိษံပိဋကအတူတကဲတဲ့ထိုငရေတိလိษံပိဋကအတူတကဲဆိုတာကြောက်เสียကောင်းလားမကောင်းဘူးလားအဲ့တော့ကောင်းပြီယောဂီတို့တမတ်တဖို့ရမှာအပေလေးပါကြစီတဲ့အကြောင်းသမှုရိယတဏှာကိုမဲ့နဲ့ပယ်နိုင်မှအကျိုးဒုက္ခခန္ဓာဆိုတဲ့ငရဲခန္ဓာတိလိษံခန္ဓာပိဋ္ဌာခန္ဓာအတုရကခန္ဓာလို့မယ်အကယ်၍ထိုအကြောင်းသမှုရိယမချုပ်ခဲ့ရင်အကျိုးခန္ဓာ၅ပါးငရဲတိလိษံပိဋ္ဌာအတုရကဆိုတဲ့ဒုက္ခသစ္စာကြီးရအဲ့လိုဆိုရင်အပေလေးပါဒုက္ခရောက်တော့ကြောက်စရာကောင်းလားမကောင်းဘူးလားအဲ့လိုဆိုတရားနာတဲ့ပိဋ္ဌာကြီးကိုဦးစင်းရမိမယ်တရားတော်နဲ့ပိဋကကြီးအပေလေးပါကြစီတဲ့အကြောင်းသမှုရိယတဏှာကိုသိမ်းစည်းနိုင်ပြီလားမရှိဘူးပေါ်ပြီအဲ့ဒါမကြောက်လို့ဘောဘာဖြစ်လို့လဲမကြောက်လို့သေအောင်တတ်တဲ့သေဘေးကြီးကပြင်းထန်နေမလုံနိုင်မရှက်နိုင်ဩဃာဟိကာနဲ့လူကလွန်ကညီကညူကနဲ့အိယာထဲမှာသားတို့ရေသမီးတို့ရေရေလေးတစ်ပေါက်လောက်ကောင်းလေးထဲ့ပြီးပါအောင်ဆောင်းလေးနည်းနည်းကြွပေးပါအောင်ကောင်းလေးနည်းနည်းကုပေးပါအောင်ခွာလေးနည်းနည်းကြွပေးပါအောင်တို့နည်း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 တောင်းခံနေရတာစီးရင်လားချမ်းသာလား
အဲ့ဒီဈေးထဲပြီးမှလွတ်ပြီလားမလွတ်သေးဘူးဆိုတော့ဘာဖြစ်လို့လဲမကြောက်လို့ဘာဖြစ်လို့လဲမကြောက်လို့မလွတ်တာဗောဗျာကြောက်ရင်လွတ်ပါကြောက်ရင်လွတ်အောင်လွတ်မှာဗောအဲ့ဒီလိုမဲကရွဲကလွန်းကတွန့်ကနေနေတော့အဲ့ဒီမျက်နာသာယာသေးလားမျက်နာကအားငယ်တဲ့မျက်နာတော့လူကလွန်းကတွန့်ကနေသေတဲ့ခါကျတော့ညှဉ်းညူပြီးသေရတာရှက်ဖို့မကောင်းဘူးလားရှက်ဖို့မကောင်းဘူးလားအဲ့ဒီရှက်စရာကောင်းတဲ့ဘေးမှလွတ်ပြီလားရှက်စရာကောင်းတာကိုအဲ့ဒီလိုလူကလောကတချို့ဆိုလို့ရှိရင်လူလိမ့်ပြန်ပြီးတော့ဒါတတိယထဲမှာသိဘူးမှာပါစောက်တရားမရဖြစ်ပြီးတော့လူတော်ဖမ်းလို့မရဘူးဝုံတိုင်းကျက်ပြီးဓမိန်အင်းကြီးပစိုးတွေအကုန်ဆွဲချော့တာအရှက်ရှိသေးလားအဲ့တော့ဒီဘုတ်ကိုမရှက်တတ်တဲ့သဘောဆိုရောက်မသွားဘူးလားအဲ့ဒါဘာဖြစ်လို့လဲငိုတဲ့ကအရှက်တရားအကြောက်တရားကိုမလေးစားအရှက်တရားအကြောက်တရားကိုလုံးမြောက်အောင်မကြိုးစားတာတဲ့အပြစ်တွေတဲ့တဲ့ပြောလို့ရှိရင်သေပြီးစင်းရဲကိုလည်းမကြောက်ဘူးသေပြီးနိုင်ပေါ်လာမဲ့အရှက်တရားကိုလည်းမကြောက်ဘူးမရှက်ဘူးအဲ့ဒီလိုအရှက်အကြောက်ကင်းမဲ့တဲ့အတွက်ကြောင့်တရားမကျင့်ကြတာကောင်းပြီအခုတရားနာတဲ့ပြည်သက်တွေအပေလေးပါးကြတဲ့အကြောင်းသမှုတွေတဏှာကိုပယ်တဲ့တမက်တဖို့ရပြီလားဒါပေမဲ့မရသေးဘူးဆိုရင်ကိလေသာကိုမတတ်နိုင်ဘူးကိလေသာကိုမတတ်နိုင်အကြောင်းမငြိမ်ဘူးအကြောင်းမငြိမ်ရင်အကျိုးခန္ဓာ၅ပါးငရေတိစ္ဆာပိဋ္ဌာအတူတကယ်ဆိုတဲ့ခန္ဓာ၅ပါးဒုက္ခမရဘူးလားကောင်းပြီစဉ်းစားမယ်နော်ခွေးဘွားရောက်သွားပြီဆိုပါတော့ခွေးဘွားရောက်သွားတော့အဲ့ဒီခွေးဒီမှာဓမ္မိန်အင်းကြီးပစိုးတွေရှိသလားဘာဖြစ်လို့အရှက်မရှိဘယ်နဲ့လဲအရှက်ရှိသလားမှတ်ထားတော့သေသေးချာချာခေါင်းထဲထည့်မှတ်ထားပါအလွန်ရေးကြည့်ပါတယ်လူလောကမှာလူလူချင်းနေကြပြောကြဆိုကြရုံနဲ့မပြီးပါဘူးအခုတရားနာတဲ့ပရိသတ်ကြီးကတရွေ့ရွေ့နဲ့သေခြင်းမှတ်တိုင်လို့သွားနေပါတယ်သေခြင်းမှတ်တိုင်လို့သွားရင်းသွားရင်းနဲ့နောင်သေမဲ့ဘေးရဲ့သေပြီးသွားမဲ့ဘေးကိုမတွေးဘဲနဲ့ခဏတာတဘောတာအရေးတွေတွေးပြီးတော့နော်ပြောဆိုတိုင်းပါနေကြပြီမဲ့ဒီခန္ဓာကိုယ်ကြီးကသေခြင်းမှတ်တိုင်ဆိုတည်ရွေ့သွားမနေဘူးလားလွတ်လွတ်ရှောင်လို့ရသလားမရဘူးနော်အဲ့ဒါကိုလည်းခေါင်းထဲထည့်ပါသေပြီးတဲ့အခါသေခြင်းစီးရဲမှလွတ်ကြောင်းအကျင့်ကောင်းနေမကျင့်သေခြင်းစီးရဲမှမကအပေပေးစီးရဲမှလွတ်ကြောင်းမဂ္ဂင်၈ပါးမဲ့လန်းကြီးရှိပါလေနဲ့ထိုမဲ့လန်းကိုမလျှောက်အယုံကာမဂုံကိုရှည်ရန်တည်ပြီးတော့အချိန်ဒီဖြုံးလာတဲ့အကြောင်းတရားကြောင့်အရှက်ကြောင့်မရှိဘူးတဲ့မရှိတဲ့အတွက်ကြောင့်သေတဲ့အခါကျတော့လေအရှက်မရှိတဲ့ဘဝကိုရောက်ပြန်ပြီခွေးဘဝရောက်တော့ရှက်စရာမကောင်းဘူးလားနွားဒီဘဝရောဓမိန်ဒီအင်ကြီးဒီပစိုးဒီရှိသလားအရှက်မရှိတဲ့စိတ်နဲ့နေတဲ့ပုံကိုယ်တွေအဲ့ဒီခွေးဒီနွားဒီဘယ်ရဖြစ်တာလဲဘရားပြစ်တာလဲခမားတို့မသိဘူးသိတဲ့ပုဂ္ဂိုလ်ကပြောတော့လဲမလေးစားဘူးအဲ့တော့ယမ်မီယဖာတွေအပေါင်းသင်းနေကို့တာဂေတသူတာဂေတသာအချင်းချင်းပြောပါသည်ဟောပါသည်သတိပေးပါသည်အဲ့ဒါကကျုပ်ကအဲ့ဒီဘဝမှာတည်းက9နှစ်10နှစ်ကျောင်းသားဘဝတည်းကသိတာအဲ့ဒီဇောတိကောင်ကျောင်းမှာဇောတိကောင်ကျောင်းမှာထားထားခြင်းပဲဂရင်တလုံးကိုပေးတယ်ပေးပြီးတော့ဥစဉ်ဘာကြီးပြတဲ့ဆရာတော်ဥဇော်တိကအဲ့ဂရင်မှာမင်းဒီညအဲ့ဒီမှာမင်းနေဆိုပြီးပေးတာညကျတော့ကလာကြီးဇွဲကြိုးကြသေးတာတွေ့တယ်ကျောင်းသားဘွားတွေကတွေ့တာတော့အကမ်းမဟုတ်ဘူးကျုပ်ကမိဘတွေကိုတနာလို့ပြောနေတာဥစဉ်ကျောင်းသားဘွားတွေကပရိစိတ်တယ်9တန်း6တန်း8တန်း7တန်း9တန်း10တန်းပရိစိတ်တယ်အခုကကျောင်းသားတွေစိတ်မစိတ်တော့မသိဘူးနော်အခုကတော့ဦးဇင်းတို့ကလည်းမမြင်ဘူးပါဘူး။ဘောင်းကြီးပြောတာကြားတာပါ။ကိုရီးယားကားကြီးကြည့်ပြီးတော့မင်းကလေးအရွယ်ရွက်လာပြီဆိုတော့အတွဲမပိုင်ပြဿနာတရောတဲ့။စာဆောင်နဲ့ဖတ်ကြည့်တဲ့ရတ်တို့ရေခဲပါအောင်နဲ့သူသားစာချက်လို့မရလို့မင်းကလေးလာဝိုင်းလို့နဲ့။နော်အခုတော့အဲ့ဒီမှာဦးဇင်းကပရိစိတ်တော့လူဘဝတွေကចောင်းသားဘဝတွေသမထမြင်နေ။အဲ့လိုမြင်တဲ့အခါကျတော့သေပြီးတော့ဇွဲကြိုးချသေးတာမြင်နေ။ဒကာဓမ္မတွေတမာတိမရှိမြင်မှမလား။ခင်ဗျားတို့မှာအဲ့ဒီမြင်တဲ့တမာတိရှိသလား။မရှိတော့ကမ်းမနေဘူးလားကမ်းတဲ့ဘက်ကအရှက်ကြောက်ရှိလားမရှိဘူးမှားထားတော့အရေးကြီးတယ်
go mutu minari who shooting muri go to die don't get it, bot on it, no Didiago Manawane, Lilin and it, Kaunete Vido, Madi, a shame machine, same you, a jaw machine, same you, Nigain, they being a share jaw machine, Wangayago me. Then Yogi didn't get that was a Mazare Lucilla. Say that Mazare Lucilla. Give them on, say my idea. No, Yogi Divarino, Noari, Quiri, Mini, Juedi, Sini, Hor, Jedi, Medi, Jaro, Dure, Amuri, Pony, Rajang, a chef, Pongue, Tad, Lupini, V, Hor, Maduno, Telisan, Duella, Madubu. Through Jarro, a shed or shivari, a chow machido, Moane, Nero, Telezan, Yawara, Telezan, Madu Wood, a shed jaw, Kim may be door. I don't come a woman, Nimio be Nidebo Jarro, Quiri noari pit. A shed or shivari, a chow machine, a shed shed of the jaw. Tobogo the eater, the Idaka Jarro, Nakaliria, a shed pongwarare, Shakaliria, a shed pongwarare, Telezan or Telezame. Dodo level, Kori Nori, Ara, Mini Sini Jaro, Juri Jaro, a Sheshila, a Jago Shila, I do, a share a jong, a Shila, Mashila, Guagome, Mimi Gogo, Mimi, Nadi, a share lone, Wago Yavila, a Jow lone, Wago Yavila, Ara Balelu, Mijazo, Banadi Bada, do that, that Hindi, do me a devil, that dog, go up, Yan, Damakanabula. เจ้าก็กล่าวละไม่กล่าวนะเอ้เส้นน่ะเค้าไม่รู้ชินมะตะได้หลุชีล่ะเดี๋ยวกว่ามาดิชินมะตะได้หลุชีล่ะไม่ชีวูบาไม่รู้ชินตะดาแลไม่จอกหลุบาไม่รู้ชินตะดาแลไม่จอกหลุกังๆอะโจก็ไม่ยอมจีวูเส้นน่ะกองตัดดาแลอะแต่เป้ชินน่ะกองตัดดาแลอะแต่เป้เส้นน่ะกองตัดดาแลสีตนาดีอดุรุเว้ ชินน่ะกองตัดดาแลสีตนาอดุรุเว้สีตนาหากรรมเนี่ยกรรมหาจี้ด่าไงดาไม่ใส่มุเด้กรรมเหมี่ยวด่ามาเหมี่ยวด่าเว้ใส่มาเด้อะไรยอกิโตยักกั่วแท้มาฉินโนบ่ารู้ตัดจาเมยจี้เด้อะกูอุเซนตะเกเซียงก็มาฉินมาตัดได้หลุชีล่ะไม่ชีวอ้ายลุซอยฉินตัดบีซอยิงมิมิดีโทกรรมเนี่ยตู่เด้วิบากะวอเปลี่ยนเลยจ่าออกมาหมดลุกูก็เปลี่ยนตัดดาเนี่ยไม่ดูล่ะ ไอ้ลูกส่วนฉินตัดบีส่วนยังมิมิดีโทกันเนี่ยดูได้วิบากะวอเปลี่ยนเลยจ่าออกมาหมดลุกูก็เปลี่ยนตัดดาเนี่ยไม่ดูล่ะไอ้ลูกส่วนฉินบ่รู้ตัดดาเลยส่วนยังไม่จ่าวลุบ่ไม่จ่าวดาเลยกูก็เปลี่ยนตัดมาไม่จ่าวดากรรมตัดที่วิเวสติกันเนี่ยดูได้วิเวอโจเปลี่ยนไปเด้ไอ้แล้วกูว่าตัดลูกสิยังโทตัดได้กันเนี่ยดูมิมิอะแต่สิวบ่เปลี่ยนไปแล้วอะแล้วจ่าออกมาไม่ดูล่ะกูก็เปลี่ยนตัดดาเจ้าบ่มากล่าวล่ะไอ้ลูก
ิโรตัเอ้กูว่าฉินลีตะกองตัดดาหาแลตัตวะขันธ์5บากันตะบาเตตัดดาบาเวมิมิลุบวะเนอัตตขันธ์ดาแลเนาะกันตะบาขันธ์5บาอดุรุบาเวฉินตะกองตัดดาก็แลขันธ์5บากันตะบาเจตนาจินอดุรุตัดบาเวฉินลีกูตัดตรงอ่ะတော့မပြောပါတော့ဘင်းねมิมิขันธ์กวีจี้တော့อเถตันอะญาจี้อัตขันธ์บาเรดกาธรรมฤทธิ์ทาบางารุสีเตအကြောက်တရားအရှက်တရားကင်းမဲ့ပြီးတော့မထိန်သိမ်းနိုင်ခဲ့ရင်သေပြီးတဲ့အခါအရှက်ကြောက်ကင်းမဲ့တဲ့ဘဝရောက်တော့မယ်ငါတို့အခုဒီသေအောင်တတ်တဲ့ကံတွေကပြုခဲ့တာသည်တဲ့ဒကာဓမ္မရှင်တတ်ခဲ့တာအကောင်ကြီးတွေ့လို့ရပါမလားညာလာပြီနော်ဒီမှာကတော့ဗုဒ္ဓပူဇနီယပွဲတော်ကြီးကျင်းပတာကတော့ကုသိုလ်တစ်မျိုးခမည်းတော်ရှင်တတ်တာကအာကုသိုလ်တစ်မျိုးအာကုသိုလ်နဲ့ကုသိုလ်ရောလို့ရတာကုသိုလ်လုံးရင်ကုသိုလ်ကံအကျိုးပေးမယ်အခုလို့ရွှေထီးတော်ကြီးကိုပူဇော်ကြတာရွှေချကြတာကုသိုလ်ကံကာမန္တတိဝိပ္ပဇ္ဇိဒုက္ခနဲ့တူတဲ့ဝိပ္ပတိအကျိုးပေးမယ်အဲ့ဒါကလည်းအဲ့ဒီလိုပြုတဲ့ကံကြောင့်ပုံညာပိသင်္ခါရကုသလာစေတနာလူချမ်းသာနာချမ်းသာပြည့်မယ်ရှင်တကောင်တတ်တာလည်းမိမိအသက်ခံရမယ်တဲ့တစ်ဖက်ကကုသိုလ်လုပ်သလိုဦးဇင်းတို့ကတစ်ဖက်ကလည်းအာကုသိုလ်ပေါအောင်ဟောရတယ်ကုသိုလ်တရားကြီးပဲမြောက်ဟောပြီးတော့အာကုသိုလ်တရားကို6မောခဲ့ရင်လေဒီမှာတော့ဘုရားရှိခိုးတယ်အဲ့ကြတော့ရှင်နေအောင်တတ်တယ်ဆိုတော့မမြောက်ဘူးဗျာ
พญาตะสุดีโลชวยชะพี่တော့หลู่ดากระโดดไล่ดากกุตุบลาวยาได้มุติฉินตะดาတော့เตโกตวาดามิมิอัตตะตะแลขานาเวฉินตะกองตัดหลู่เตทวาดพี่สรางาตะคาเตไล่ได้ดาหมาไล่တော့ตะโบบ่าวพี่ล่ะฉินตะกองอัตเตเตยองตัดยังงากุงาแลเตยองตัดไล่ดาเวลุงะมัดติมุล่ะจောက်บ่มากาวล่ะอะดาโอตัปปะเตยอะคุลุปานาติบาระกังปุ๊ดเดสรอาจ้าวมะสิโลอาดินาทานาเตอาดินาทานาตุนยาปิสิโคราอะเยจี้ดาก็โดพุทธบาตาวินนี่อะเช่อาจ้าวสิงาบาทีละลงมีดาอะเช่อาจ้าวมะสิเตบกว่างาบาทีละมะลงมูโลแห่ฮ้อดาตะบ้อบ่าวบีล่ะอาดินาทานาโคบีสรโลกมาตะโคตะโคโลอะเบยอคานะมะเช่ฮูล่ะฮ้อบีเนาะဘဒူအပြင်ခိုးတယ်ဘာခိုးခိုးပေါ့ဗျာပစ္စည်းကိုပဲခိုးခိုးသူများသားများပဲခိုးခိုးဘာခိုးခိုးခိုးတာဟာဘယ်အားမှမကောင်းဘူးခိုးတဲ့အမှုပေါ်သွားရင်ပေါ်တဲ့ပုဂ္ဂိုလ်လူကြားထဲမှာမျက်နှာဖော်နိုင်သေးလားအဲ့ဒါဘာဖြစ်လို့လဲရှက်လို့ဩအဲ့လိုဆိုရင်အာဒိနာဒါနာသူများပစ္စည်းကိုခိုးတာဒီအရှက်အကြောင်းမရှိလို့အဲ့ဒီလိုခိုးမှုကြောင့်ထောင်ကြတဲ့အခါကျတော့လေထောင်ထဲမှာကြောက်ထူပါပြီကြောက်เสียကောင်းねခိုးတယ်ဆိုတာဒီအချက်အကြောင်းမရှိလို့ခိုးတာမှတ်မိပြီလားဒုဒကာရမတွေအောက်ခြေလုံမှုလို့ရဗျာဟုတ်ပြီနော်ပါဏာတိပါဒအာရိဏဒါနသူများပစ္စည်းကိုမခိုးဘူးအဲ့ဒီလို့ခိုးတယ်ဆိုတာအချက်အကြောင်းမရှိလို့ငါသည်အချက်အကြောင်းတရားကိုစောင့်ရှောက်မယ်ဆိုရင်သူများပစ္စည်းမခိုးရဘူးသူများအသက်ကိုမတတ်ရဘူးအဲ့လို့ဆိုရင်ကာမိသုမိစ္ဆာစားတာကာမပိုင်ကိုပြစ်မှားပြီတဲ့သူများလင်ရှိမရမရရှိလင်ကိုပြစ်မှားပြီဆိုရင်ထိုပုဂ္ဂိုလ်ဒီလူကြားထဲမှာမျက်နှာဖော်လို့ရသေးလားအေးအဲ့ဒီပုဂ္ဂိုလ်အန္တရာယ်လွတ်ရလားမလွတ်ဘူးတဲ့အဲ့တော့ကြောက်စရာကောင်းတဲ့အရှက်အကြောင်းအရှက်အကြောင်းရှိတဲ့ပုဂ္ဂိုလ်များကကာမပိုင်ပြစ်မှားတာကိုရှောင်တယ်အရှက်အကြောင်းမရှိတဲ့ပုဂ္ဂိုလ်ကကာမပိုင်ဒီပြစ်မှားကြတယ်ဩအတ္တသည်ဟိရိဝတ္တပါတရားအကယ်၍အရှက်အကြောင်းရှိမယ်ဆိုရင်ဘ누구မှဘ누구မှတယောက်နဲ့တယောက်မတတ်တော့ဘူးအရှဲကြောက်ရှိမယ်ဆိုရင်သူများပစ္စည်းကိုပစ္စည်းခိုးတဲ့လူရှိအောင်မလားအရှဲကြောက်တရားရှိတော့မယ်ဆိုရင်ကာမပိုင်းนี่ပြစ်မှားတာရှိအောင်မလားအာလုံးချမ်းသာတယ်เนาะကဘာဆောင်တရားခေါ်တယ်အရှဲကြောက်တာရှိရင်ဒုနိုင်ငံကြီးမှာဘာဂိတ်တကားမှာဘာမှဆောင်ရမလို့ရဲတို့ယုံတို့ဂတ်တို့တရားသူကြီးတို့ရှင်းနေတို့လို့သေးလားအဲ့လိုဆိုရဲတွေယုံတွေဂတ်တွေတရားသူကြီးတွေထောင်နေရှိတာဟာအရှက်အကြောင်းမရှိတဲ့ပုံကိုယ်ကြီးရှိနေလို့ဒါတွေရှိနေတာပါဟုတ်ပြီလားအဲ့ဒါတရားဓမ္မတွေသတိထားမယ်မိမိကိုမိမိမေးဖို့နေထောက်ရမယ်ကာမေသူမိစ္ဆာသာရမှုသာဝါရတဲ့သူများတဲ့ကောင်ကိုလိန်လေတာကိုယ့်ကိုယ်လည်းလိန်တတ်တယ်ကိုယ့်သားမယားကိုလည်းလိန်တယ်ကိုယ့်သားသမီးကိုလည်းလိန်တယ်ကိုယ့်မိဘကိုလည်းလိန်တယ်လိန်တာတော့လိန်တာကြီးပဲเนาะသူများလည်းလိန်တယ်အဲ့တော့တရားဓမ္မတွေဒီထဲမှာတရားနာတဲ့ပေးသက်တွေသူများကို၎င်းကိုယ့်ကိုယ်ကို၎င်းမလိမ့်နဲ့ဘုံရှိသလားရှိဘူးပေါ်ပြီဟုတ်ပြီနော်လိမ့်နေဆိုတာကောင်းလားမကောင်းလားအလိမ့်ပေါ်ပြီဆိုရင်ရှက်ဖို့မကောင်းလားအဲ့ဒါလိမ့်နေဆိုတာအရှက်မရှိလို့ဟုတ်ပြီနော်အဲ့လိုလိမ့်တဲ့ပုံကိုယ်တွေတဲ့သေတဲ့ထီအောင်အန္တရာယ်ကြတယ်စီးပွားပြက်မိပြက်ပြက်တယ်လူလောကလူပေါဝင်ခြင်းမှာလည်းမျက်နှာဖော်လို့မရဘူးတဲ့အပေါင်းသင်းလည်းပြက်တယ်ဇီဝလည်းပြက်တယ်အဲ့ဒါဘာဖြစ်လဲဆိုတော့အရှက်ကြောင့်မရှိတဲ့အလုပ်ကိုလုပ်လို့သူများကိုရှောက်လိန်လို့သူရာမေရယကံအရက်သေးစားတော့စားပြီဆိုရင်ထိုပုဂ္ဂိုလ်သည်အရှက်ရှိသေးလားအရှက်ကောအကြောက်ကောမရှိတော့ဘူးကဲတရားနာပိသကြီးတို့ဖယားကဖယားရဲ့တာဝက၅မျိုးရှိတယ်ယဟန္တာပုဂ္ဂိုလ်နော်အာသောတရား၄ပါးလုံးကိုပယ်တတ်ပြီးတဲ့ပုဂ္ဂိုလ်အနာဂါမိမက်ကိုပုဂ္ဂိုလ်ဒေါသနဲ့ကာမပယ်တဲ့ပုဂ္ဂိုလ်သရဂါမိပုဂ္ဂိုလ်ဒေါသနဲ့ကာမကိုအကျဉ်းသားပယ်တဲ့ပုဂ္ဂိုလ်သောတာပတ္တိမေပုဂ္ဂိုလ်ဒိဋ္ဌိဝစီကိစ္စကိုအမြစ်ပါမကြံပယ်တဲ့ပုဂ္ဂိုလ်နောက်တစ်ခါကျတော့ဥပတကာဥပတကီပုဂ္ဂိုလ်တဲ့အရိယသာဝကလို့ခေါ်တယ်ကဲ့ပိသကြီးအရိယသာဝကလို့ပြောမယ်ဆိုရင်ဒုသာသနာမှာဘယ်လိုပုဂ္ဂိုလ်မျိုးပြောရအောင်ရေးကြည့်တယ်နော်အရိယသာဝကဆိုတာတရဏဂုံ၃ပါးနဲ့၅ပါးသီလမြဲတာအဲ့ဒါဘာခေါ်သလဲအရိယသာဝကအရိယမိတ်ဆိုရင်အရိယတပည့်သို့မဟုတ်အရိယအသင်ပင်နဲ့ဝင်သွားပြီလို့ခေါ်တာကဲဒီမှာရှိတဲ့ပုဂ္ဂိုလ်ရင်း
Nava dila, abiwa lone bogo shidala. Imegum of Jinaim, Ama Makanaimu, Gabanele. Dabin, Tope Yaga, Tawagang, Amyuma. Mapimani, Judaya Maga, Aria, Tawaga, Sure, Tarenagon Doman, Nava dila, Mia, Melu, Payama Maula. Payam Marhara, Adai Manija Uzo, Payagu, Judilula, Mudilula. Payazaga, not only Temabaro, Ovido, Taniabi Yomazo, Payazagago, Malizara, Obavila, Payago, Mayongida, Gagomi, Dubayaga, Gabazon de Ya, Nababa, Vigele, a shene, a jaw. A believa jara, Jawumagaula. Gone is the Jawzia Gone, a believa ma, lo on Mujimuzura, Majaw, a Jawdiamashilubo, Obavila. The lesson of why you are Shesia Magaula. The lesson of Wama Malomio di Vene, lesson of why you don't need a few messaging. Tobogo, a Sheshidula, Machidula. Machu, lesson of why you are Chayanda, Ayala. Quiri Gibala, Lure Jara, Sounder, Tanone, Gone, Muyane, Jaja Nana, Ejare, Quiri Jara, Dijan, Quiri, Chanu, Leson Machi, Sinzano, Didi Chaja Sinzawa. Naru Lubjido, Lubepi Majim Aumi Vane, no Lujibelu Matrajane, Lune Kuinea, Taza Telu Pide, Luri Kuiri, Jauni, Ara Sini Mini, Ari Noari, Juedi, Araria, Juedi, Araria, Lune, Muria, Barabian, Jarabian, Shim Yuniza, Hover Chansiu, Diver Chansiu, Gudala, Guavadi, Garamari, Dichadri Dano. Uding Adri Bile B. I don't garamari. Quibido, Sanjana Gaul and Machido, Doga Yobi, Adi Doga Yoda, Jawu Magaula. I lose in a believer, Lopo, Lode Zura, Adi Jausia Gaunago, Temedre Pene, Jausia Gaunago, Majausia Gondro, Nide, Drejao, Adi a believer, Quiba Mulu, Adi Doga, Jausia Gaumalazo, Adi a Jaudiago Diame, A Jaudia Dide Drejao. I believe Boama, look on the Yari Giame, Nava Dila Santayame, Mami Villa, Quivoyo, Chini Gaibi, Nakoni Lazidi Gaido, Chini Gui Lemaji, Chanon Lemaji, Daniano Eda, Cheesy Lady Gaile, Nakoni Gaile, Cheesy Lady, Lazy Lady Gaile, Quiri, Chingaibi Niramadula, Kojisa Diataji, Adi Quibiala Rale, Lubawa Larave, Quia Lubua Lare, Luale, Quiva Larale, she. Quite a Ludia, Barabian, Jarabian, Lebanida. Mimi, the name Dugri Gang, Hong Kong, Luwa, Nibido. I gave a Tamadan, all shows him as we need it and all. Ada Jamlo, the Garamari, Quite a Gango, Jimmy, so I quit a Gango, Jileba, Ada Car, Balu Doga, she's the Zara Car, Balu Doga, she's the Amanji Machida, not the King Machida, Quiri Balu Niale, non Muyaga Nibu. Dadi Bala Mwimu Kamagumara Malonza Naimu, Kamagum Malonza Naimene, Kamaguni Buddha, Kimari Kaliri Jara, Sam Mamma, Dokari Yamani Ula. Adi Boam Yuma Lokong, Mimido, Mayomu so in the Garamari, a Shejao Shilula Mashilula. A Shejao Mashilu no. Po did the Tematwane, did I Ludwaji Matwane? Uzinga, Sinine, Sinine Kama, Mimi go Mimi Sinole. Bawa mian tu apa yang sini ni? Lubawa tu orang terlepas pun dia kata mian ni le. Lubawa ni lu, bawa di sini ni kata mian tu yang ada ni, no? Terlepas ni pun dia bawa mah, apa cara le lu? Masuk ni orang sini. Ada jam lu, oh, dulu kong semua ni sekarang naik orang ni. Ada jam lu, uzinya beriya ho semua ni, berulah lah semua ni, kau nak kau tu beri kau lekari, pernah kalah lah semua. Uzin bawa dek kuma, lupa lo kangkang lo pelang ngapir dek cimo. Mimi, moya zadi ne alonwe dek juaga dek kamera inong ja. Ayo inong ja iya ne biro, moya ye dek ma, ay dek kamera moju bi biro dayo, moju bi dayo nauta ka ari bawa ma nauta mimi mari apa jude, no ari bawa biro aku bawa mau pun. I lo you in a I the Gama Nyalo Kaliya Mamuidi Muida Kama Midwinema I the Gama Divyanyo
အဲ့လိုသေးတဲ့အခါကျတော့နှွေးခေါင်းကောင်းဖြစ်အဲ့ကျတော့စိတ်ညစ်ပြီးတော့ထရေမူးပြီးတော့ကဲဒီရွာမှာငါနေရတာတော့ကောင်းကျုံမပေးဘူးငါရွာငါပြန်မယ်ဆိုစိတ်ညစ်ပြီးထရေမူးပြီးပြန်လာတော်တဲ့ကိုပြန်တော့နေရာလဲပူအရေးကလည်းမရှိခေါင်းကကိုက်ဇက်ကထိုးစိတ်ကညစ်တယ်အဲ့လိုနေရတော့တဏှာမှာအရေးလက်တဏှာရရင်တော့လှဲပြီးတော့တည်တမောတော့အိပ်ပြီးတော့မှပြန်ကျင်တဲ့မိုးချုပ်ချုပ်ဘာဖြစ်ဖြစ်အဲ့လိုနဲ့တောင်ဝုံးတစ်ခုကအမြင့်ကနေတက်ပြီးတော့တောရိပ်ကိုကြည့်လိုက်တာနှစ်ခေါသုံးခေါလောက်မှတစ်တောအုပ်လေးတစ်ခုရှိအဲ့ဒီတစ်တောအုပ်သွားပြီးတော့ငါနှိမ့်ရင်းသွားအိပ်မယ်ညကြမှာအိယာနိုးနိုးမနိုးရင်ငါနောက်နေ့စောစောသွားတော့မယ်ဆိုပြီးတော့မတက်နိုင်တော့ဘူးခေါင်းနေကြိုက်ထရေရမှုတော့ဇက်တီထိုးနှုံနေခဲနေရဘူးဖြစ်နေတော့မခံနိုင်ဘူးဆိုအဲ့တောကိုသွားတာခိုးလဲရောက်ကောအဲ့ဒီတရက်ပင်အုပ်ကြီးအဲ့ဒီထဲမှာဘုံကြီးတစ်ပါးကတကားအစိမ့်တော့ရှိတယ်တရားဟောနေရောဟာတရားဟောနေသွားတူရောကိုကတရားနာကျင်တာမှမဟုတ်တာခေါင်းကြိုက်ဇက်ထိုးနှုံနေခဲလို့အကြီးအောက်ထဲသွားပြီးတော့နာပြီးအိတ်ချင်တာခုမထိုးရီကိုကလည်းမဖြစ်အဲ့တော့ကဲမထူးတော့ဘူးဆိုပြီးတော့ဖေမှုတော်ကြီးထောင်ပြီးတော့တရားနာကြအောင်ဆောင်ပြီးအိတ်မယ်ဗောဒီရွက်ကအဲ့လိုရှိလားမရှိလားတော့မသိကြောက်ကအဲ့လိုရှိခဲ့တာဘုန်းကြီးတရားနာကြအောင်ဆောင်ပြီးတော့ခေါင်းကြီးကောပြီးဖေမှုတော်ကြီးထောင်ပြီးတော့အိတ်တာဒါပေမဲ့ဘုန်းကြီးဟောတဲ့တရားကဒုက္ခသစ္စာတရားတွေဟောတာမိမိဒုက္ခရောက်နေတာနဲ့တွားပြီးတော့ပတ်ပင်းတိုးဆိုအံကြနေတော့အိပ်ပျော်တဲ့စိတ်မရှိတော့ဘဲနဲ့ဘုန်းကြီးဟောတဲ့တရားနာမိတာအဲ့ဒီဘုန်းကြီးဟောတဲ့တရားလည်းနာလဲပြီးရောဩဘဝရတာဒုက္ခပါလားခန္ဓာရာချင်းဒီဒုက္ခရာချင်းပါလားဆိုတာဥစဉ်ဒီဘဝတရားကျင့်တော့အဲ့ဒီဘုန်းကြီးဟောတဲ့တရားကဒီဘဝမှာကြားတယ်ဘယ်လိုကြားတာလဲဆိုရင်ဥစဉ်တို့နားထဲမှာအီယာဖုံးလေးကိုထည့်ပြီးတော့ငကြက်ကလေးနားထောင်သလိုအတန်သေးသေးမြင်မြင်လေးနဲ့ရှင်းရှင်းလေးကြားရတယ်ဒါပဲနဲ့ဗမာစကားတော့မဟုတ်ဘူးဘာစကားမှန်းလဲတော့မသိဘူးသို့တော့အဲ့ဒီစကားတွေကိုဦးစင်းကဗမာလုံးနားလည်နေအတန်ကြားနေရတာကတော့ဘာသာမှမသိဘူးအတန်မိမိလေးကြတာကံနေပေါ့အဲ့ဒါကြောင့်မလို့ဦးစင်းတရားဟောတာဘာဖြစ်လို့တရားဟောလဲဟောတဲ့တရားဘာတွေဟောလဲလူတွေတတိယဖို့တံဝေကရဖို့ဘဝမှာလွတ်မြောက်ဖို့တရားတွေကျင့်ဖို့အဲ့ဒီဟာမှလွင်ဦးစင်းဘာတရားမှမဟုတ်ဘူးမိမိဘာမိအိမ်မနေပွားလို့ရမယ်တရားလေးတွေပေါ့လေဘာဖြစ်လို့လဲဆိုတော့ဆေးကောင်းတစ်ခွက်နဲ့တူးခဲ့ပြီးတော့ထိုဆေးကောင်းတစ်ခွက်ကိုတောက်ခဲ့မိတဲ့အကြောင်းကြောင့်အခုလိုဘဝတွေလွတ်မြောက်လာတာအဲ့ဒီကနေပြီးတော့အုံမြင့်ချခဲ့ရသူတော်ကောင်းနဲ့တစ်ချိန်လေးတိုးလိုက်တာမှာသူတော်ကောင်းကဟောလိုက်တဲ့တရားနဲ့မိမိနှလုံးသားထဲမှာသွားဟပြီးခံယူလိုက်တာအဲ့ဒီတော့မှနောင်ရတွေရပြီးတော့ဘဝရာဒုက္ခပါလားဩငါလည်းဒုက္ခရောက်နေပါလားဒီဒုက္ခပြတဲ့အကြောင်းသမှုရိယဒနာအကြောင်းဆိုကိုယ်နဲ့လည်းကိုက်ကိုကမိမလိုချင်တာဟုကာမဂုံမိမလိုချင်တော့မိမရွာသွားပြီးနေတာမိမနောက်လိုက်တဲ့ဆိုတာကာမဂုံနောက်လိုက်တာကိုနောက်ထပ်မိမတယောက်တိုက်ပြတာကာမဂုံနောက်ထပ်ခံစားနေတာကိုအဲ့ဒီအတွက်ကြောင့်မိမိတောကပရိဒီဝဒုက္ခဒေါမနတာအယောစားပြရပါလားဩဘုန်းကြီးဟောတဲ့တရားမှန်လိုက်တာဩအဲ့ဒါနဲ့ဘုန်းကြီးကိုကြည်ညိုပြီးတော့ရွာမပြန်တော့ပဲနဲ့ဘုန်းကြီးလည်းပြန်ပါဘုရားတပည့်တော်ဘုရားဒီလိုဒုက္ခရောက်ခဲ့ပါတယ်တပည့်တော်သနာတော်အပြင်အရှင်ဘုရားကိုလုံပြည့်ပြုပြသည်ကပ္ပိယပါလေအဲ့ဒီကနေစပြီးတော့သုမတိကျောင်းမှာတပည့်စည်းလက်တဲ့ဆုံးကတ်တဲ့ပန်းရံစီမီကတ်တဲ့အဲ့တော့ဆေးထောင်းတပည့်လဲဘုန်းကြီးရဲ့ဝေယဝစပြုပြီးတော့နေနေရနေဘုရားတရားတန်ခါနဲ့အနိကနေရတာကစိတ်ထဲမှာပီတိတွေဖြစ်လာဩငါအရင်တော့သားတွေမယားတွေနဲ့နေရတာပျော်မယ်ထင်တာဘုန်းကြီးဟောသလိုဒုက္ခပါလားအခုဖရာဝတ်တရားဝတ်သံဃာဝတ်ဗုဒ္ဓဝေယဝတ်စဓမ္မဝေယဝတ်စသံဃာဝေယဝတ်စဖရာဤတရားဤကြောင်းဤနေရတာချမ်းသာလိုက်တာလို့အဲ့ဒီကနေပြီးတော့ပီတိဒုက္ခခံစားအဲ့ဒီပီတိဒုက္ခကိုနှစ်သက်တဲ့အတွက်ကြောင့်အဲ့ဒီကနေစပြီးတော့ဘဝတစ်ဆင့်တစ်ဆင့်မြင်လာအဲ့တော့သံဃာကိုပူဇော်ရတဲ့အကောင်းဘုကံဖရာကိုသောရည်ကြံကတဲ့ကုသိုလ်ကံဝေယဝစ္စတွေပြုရတဲ့ကံအာရိကံဤနဲ့ပီတိပြီးတော့စွဲလန်းလာတဲ့အာရိဒုက္ခအာရိအရာတာကိုလိုချင်တဲ့အခါကျတော့နော်တန်ခါနဲ့တွေ့ချင်တဲ့တန်ခါနဲ့ဖူးမြော်နေချင်တဲ့သူတော်ကောင်းဆုံးမကိုနားထောင်ချင်တယ်အာရိကနေစပြီးတော့ဘဝတွေမြင်လာတာအတူချုံတော့ဒါပဲပြောပါတော့ဗျာဒီပြဘဝတွေအများကြီးကြံသေးတယ်အခုလို့ဓမ္မဂတိကဖြစ်လာတော့ဥသိဟောတဲ့အခါကျတော့လေလူတွေကိုကိုယ်ကဲ့သို့နော်
တို့တို့တောင်းတောင်းနဲ့ကောင်းကောင်းမိမိတို့အတွက်အကျိုးရှိမဲ့နောင်တတွေတံဝေကတွေရမဲ့တရားတွေပဲဟောကျင်တဲ့စိတ်ကြီးပေါ့အခုတော့တရားဓမ္မတွေကောင်းပြီအပေပေးလွတ်ပြီလားဆိုတော့အာမခံချက်ရှိလားအဲ့ဒါဘာဖြစ်လို့လဲပယ်ပြီးမကြောက်လို့အပေလေးပါးကြမဲ့အရှက်ဘွားကိုမကြောက်လို့အရှက်ကြောက်မရှိလို့မဟုတ်ဘူးလားအရှက်ကြောက်ရှိတဲ့ပုဂ္ဂိုလ်တွေအခုရှိသေးလားပရိနိဗ္ဗာန်ပြုသွားပြီဟောပြီနော်အရှက်ကြောက်ရှိတဲ့ပုဂ္ဂိုလ်တွေပဲကောင်းပြီမြတ်စွာဘုရားလက်ထက်ကခေမာမီဘုရားကြောက်ဒီမှာလဲဟောခဲ့ဘူးတဲ့ဓမ္မဒိနာတထေကရောတဲ့ဝိသာခတထေကြီးနဲ့ဓမ္မဒိနာတထေကရောဂရေရှိစွာကြွယ်ဝတယ်ဝိသကတထေကြီးကမြတ်စွာဘုရားကြောင်းတော်ကိုနေတိုင်းနေတိုင်းတရားသွားနာတယ်ဓမ္မဒိနာတထေကရောတရားမနာဘူးအဲ့တော့တရားနာပြီးပြန်လာပြီးဆိုလို့ရှိရင်ဓမ္မဒိနာတထေကရောအောက်ဆင်းပြီးတော့လေတကားဝဆင်းပြီးတော့လက်လမ်းပေးတယ်ဝိသကတထေကြီးကဓမ္မဒိနာလက်ကိုဆွဲပြီးတော့လက်တွဲပြီးတော့အိမ်ပေါ်တက်လာအဲ့လိုနဲ့တရားသွားသွားနာရင်နေ့စဉ်ပြန်လာရင်လက်ဆွဲပြီးတော့နှုတ်ဆက်ရင်လင်မယားနှစ်ယောက်လက်တွဲပြီးတော့အိမ်မော်တက်လာရင်းနဲ့အဲ့လိုနေလာတနေ့ကျတော့ဝိသာခသထေကြီးကအနာဂါမိမဲ့ကူသွားရောအနာဂါမိမဲ့ကူသွားပြီဆိုတော့အိမ်လဲပြန်လာတော့ဓမ္မဒိနာသထေကတော့အောက်ဆင်းပြီးလက်ပြီးတော့ဝိသာခသထေကြီးကအဲ့လက်ကိုမဆွဲတော့ဘူးဒကာဓမ္မတွေဒကာမလက်ဆွဲသေးလားကဲဖြေကြသမအောင်ဝိသကတရေအနာဂါမိမဲ့ဘူးလာတော့အိမ်ကြတော့တတိကတော်ရဲ့လက်လမ်းပေးတာဆွဲသေးလားခမရတို့နဲ့ကွာမနေဘူးလားစဉ်းစားမင်းတော့အာလုံးဟာခန္ဓာ၅ပါးယုံနာ၅ပါးချင်းတော့မတူဘူးလားဝိသကတတိကြီးလက်ငကိုတော့ဒီကာမဂုဏ်စိတ်မရှိဘူးလားအဲ့တော့ဒီယုတ်ဒီနာမဲ့အခုမြတ်စွာဘုရားတန်တရားနာပြီးတော့ပြန်လာတော့ဒဂမလက်ဆွဲရမှာရှက်တယ်ဟောဘယ်နဲ့လဲကာမိတုကာမတုကတိကနိယောကောဟိနောကမောပုရိဇဏိကောအနာရိယောအနတ္တတံဤတော်ဘုရားဟောလို့လေဟိနောယုံညံ့နဲ့ဟောဒဂမလက်ဆွဲတာကောင်းလားမကောင်းလားခမရနဲ့ကြုံမေးခွန်းနဲ့မစီလျော်ဦးပြင်ကာမကိုလက်ခံလိုက်တာမဟုတ်ဘူးလားဓမ္မရိနာတထေကတော်ကဝိသကာတထေကြီးကိုလက်လန်းပေးတဲ့ဆိုတာကာမပေးလိုက်တာဝိသကာတထေကြီးကကာမဂုဏ်ငုံမပေးခင်တော့အဲကာမကိုလန်းမယူဘူးလားလက်လန်းဆွဲတဲ့ဆိုတာဘာလဲကာမကိုလန်းယူလိုက်တာဘာပဲလို့ယူတာလဲကာမဂုဏ်စိတ်မလွန်မြောက်နိုင်လို့နားမိပြီလားအဲ့လို့ဆိုရင်ကာမဂုဏ်ကိုမြတ်စွာဘုရားကဘယ်လိုဟောလိုက်တယ်ဆိုတော့ကာမေတုကာမတုကလိကနိယောကောဟိနောယုံညံ့နောဧတကဓမ္မကြီးယုံညံ့နေဆိုတော့ကောင်းသေးရဲ့လားယုံညံ့နေဆိုတော့မကောင်းတဲ့လုပ်ကိုဝိသကတထေကြီးဆက်လုပ်သေးလားမလုပ်တော့ဘူးလေရှက်သွားပြီခိနောယုံညံ့သောဂံမောအယတ္တာတွေပုထုဇဏီကောအယူတွေဟာကဲတကဓမ္မကြီးစဉ်းစားအမင်းမြတ်စွာဘုရားရှင်ကဝိသကတထေကြီးကိုဒီနေ့အနာဂါမိမဲ့ကူဖို့အတွက်ကာမရဲ့အပြစ်ကိုဟောလိုက်တာရှိတာဝိသာကတထေကြီးတဲ့ကာမေတုကာမတို့မြည်သည်ခိနောအယုံအညံ့စားတယ်ကာမဂုံသည်ယုံညံ့နေတဲ့ယုံညံ့တဲ့ကာမဂုံဆိုဆက်ဆံတဲ့ပုဂ္ဂိုလ်ကလည်းယုံညံ့နေတဲ့ကာမကိုလက်ခံတဲ့ပုဂ္ဂိုလ်တို့သည်ယုံညံ့တဲ့ပုဂ္ဂိုလ်တွေပဲလို့ဟောလိုက်တော့ဝိသာကတထေကြီးသဘောပေါက်သွားပြီဟောပြီလားဒါကိုဦးသိဆက်ဟောမှာပေါ့ဘာဒီသဘောပေါက်သွားလဲဆိုတာအဲ့တော့ယုံညံ့ပါလေဆိုတဲ့အလုပ်ကိုသူတော်ကပြောတော့ယုံညံ့တဲ့အလုပ်ကိုဆက်လို့ရင်ထိုဘက်ကလူပိုက်ဖြစ်မသွားဘူးလားယုံညံ့တဲ့အလုပ်ကိုဆက်လို့တော့အရှက်ကြောက်ရှိလို့လားမရှိလို့လားအဲ့တော့တရားဓမ္မတွေ၅ပါးသီလမရှိတဲ့ပုဂ္ဂိုလ်ဒီအရှက်ကြောက်မရှိဘူးအဲ့တော့အနိုင်ဆုံး၅ပါးသီလလုံးုံသွားရင်အရှက်ကြောက်ရပြီအရှက်ကြောက်လွတ်ပြီအရိယာမှာတဆင့်တိုးမြင့်ပြီးတော့ကြည့်လိုက်မယ်ဆိုရင်ကာမေတုကာမဂုံနဲ့ဆက်ဆံတဲ့ပုဂ္ဂိုလ်တွေသည်မြတ်စွာဘုရားရှင်သည်ကာမဂုံကိုကြိုက်သလားကာမဂုံသည်တန်ត្រာကိုချဲ့တင်စေတဲ့တန်ត្រာမှာနစ်မြုပ်စေတဲ့ကာမဂုံသည်နုံဘွက်ပဲတဲ့ကာမဂုံသည်ဘွက်ပဲတဲ့ယောဂီတို့ခုဘွက်ထဲမှာသွားတဲ့အခါကျဘွက်ကမိမိကိုဆွဲပြီးစော့ပြီးတော့နှိမ့်မထားဘူးလားဘွက်နှိမ့်ပြီးဆိုတော့ယုံထွက်လို့လွယ်ရဲ့လားဦးစည်းကိုယ်တိုင်ဘွက်နှိမ့်ဘူးတော့ညာဘက်ဆွဲမှရတာဘယ်ဘက်ကနှိမ့်သွားရောဘယ်ဘက်ရှောက်နေသွားလဲဆိုပြီးညာဘက်ဆွဲမောက်ရင်ဆွဲမတဲ့ဘက်ကအပြူရင်ဘယ်ဘက်ကနေသွားတယ်ဘ
베베치라고 니도 소엘레 미하고 냐베고 아비로 냐베가 니도하러 베니냐니 너로 가야 와요. 왜 쏘다? 두탄 자라래 떠도하리고 두탄마 룸무트던 소엘레 소엘레 니레니다 데레. 아구드가라 마리 디여가가 보고리 까마고모 뷰레 보고리 시달라 미지 까마 안난 까마 야다 까마 아단 까마 아뢰 까마 아리 까마 노보에테마 디 야괴투 야괴다리 원내 미니불라 원내리로 용서로 야데라 까마고 칸다라 뚜로강니 칸다라라 뿌루지니 칸다라라 히노 용냔도 소로 단 까마고 칸다레 보고와 민면데 보고리라 용냔네 보고리라 신자노 부다 부자니야 뽀에로마 파야 루지네 ဖျား ဆုံးမတဲ့တရားကိုနာခံလို့ယူသွားရင်ဖျားပူဇော်ရာရောက်ပါတယ်ခမရတို့ဖျားကြီးကိုယူရွှေချပြီးမသွားဘူးလားပြီးသွားပြီဒါနဲ့မပြီးသေးဘူးအဲ့ဒီရွှေချတဲ့ပူဇော်ပွဲမှာမြတ်စွာဘုရားရှင်မာခဲ့တာမြတ်စွာဘုရားဝက်ကလိကကြီးညွန်လုံးအကြီးလို့ဆုံးစားတော်တော်မှာတပတ်ကဆုံးစားတယ်တပတ်ကဖျားကိုပူဇော်တယ်အဲ့ဒီအချိန်မှာလာပြီးမြတ်စွာဘုရားအတိုင်းနဲ့ဟော ဝက်ကလီနမင်းလက်တစ်ချောင်းပါလုံးနေတာလေမာလာပါဗျာတဲ့ဓမင်းတစ်ဖက်စားနေတော့လက်မာလို့တစ်ဖက်ကအားနေလို့အားနေတဲ့လက်နဲ့အရှင်ဘုရားကိုကြည်ညိုလို့ပူဇော်နေတာပါဗျာအဲ့တော့မြတ်စွာဘုရားတုတ်ဖာအလကားကောင်မင်းအချီးနီးကောင်တဲ့ကဲစဉ်းစားလေဒီလိုတန်စတိကြီးကိုကျွေချတာနဲ့မကဘူးဂေါရမဘုရားငုတ်တုတ်ကြီးရှေ့သွားထိုင်နေတယ်ဂေါရမဘုရားကိုတဲ့တဲ့ကြီးလက်အုပ်ချီနေတာကို ဘောရမဖရာမင်းငါ့ကိုလက်အုပ်ချီနေတာမင်းအလကားကောင်အချီးနီးကောင်နဲ့ပြောပြီဘာဖြစ်လို့လဲတရားကိုမမြင်တဲ့ပုဂ္ဂိုလ်ဒီငါဖရာကိုမမြင်ဘူးတရားကိုမြင်မှသာလဲငါဖရာကိုမြင်တယ်တရားကိုမြင်ခြင်းဒီငါဖရာကိုပူဇော်ခြင်းပါပဲတဲ့အခုတော့တရားဓမ္မတွေကိုတရားမြင်မှုအတွက်နောက်နေ냐ဟောမယ်နောက်နေကိုဝိပဿနာဟောမယ်ဒီနေ့ကတရားမကျင့်လို့မရတဲ့အကြောင်း အရှိအကြောင်းဂိမေအောင်တရားကျင့်မှသာလျှင်တရားကသာလျှင်အရှိအကြောင်းမှကိဝိစီကြောင်းအရှိအကြောင်းရှိတဲ့ပုဂ္ဂိုလ်ဒီတရားကျင့်ကြအကြောင်းကိုဒီညတိုက်တွန်းတာနောက်နေ့ကြတော့ဝိပဿနာတက်တက်ဟောသွားမှာအဲ့ဒီလိုနဲ့ဟိနောယုံညံသောကံမောအယတ္တာတွေပုရုဇဏီကောအယူတွေဟိနောကံမောပုရုဇဏီကောအနာရိယောအဲ့ဒီလိုကာမကိုအနာရိယောအရိယာတို့မဆက်ဆံဘူးတဲ့အရိယာတို့ကောင်းနေကာမဂုဏ်ဆက်ဆံရင်လားအဲ့လိုဆိုတရားဓ
အရိယာမဟုတ်တဲ့ပုဂ္ဂိုလ်ကြီးဆိုတာတော့သိခါကြတာပဲဗျို့ဟောပြီနော်သူတော်ကောင်းတွေနှာခေါင်းရှုံးတဲ့အလုပ်သူတော်ကောင်းတွေယုံတဲ့ကာမဂုဏ်ကိုနှစ်သက်ပြီးတော့ကာမနုံဘွက်ထဲမှာနေမညာမှာသေတဲ့အထိဘွက်ထဲနှစ်ပြီးသေသွားကြပြီတယောက်လာလဲအရိယာဘွားနဲ့မသေးပဲနဲ့ပုထုဇဉ်ဘွားနဲ့ကာမဂုဏ်နှုံဘွက်ပြီးတဲ့ထဲမှာနှစ်ပြီးတော့ရေဝေသွားဘွားပြန်ပြီးတလောင်းပြာချပြန်ပြီးတခါတော်ကြာလာပြန်ပြီတလောကာမဂုံဘွယ်ထဲမှာပဲတမက်တဖို့မရပဲနဲ့ကာမအိကာမဂျုံထဲမှာကာမဘွယ်နေပြီးတော့ရေဝေသွားကြသကြွားပြန်ပြီတလောင်းမှတ်သလားအရှက်လည်းမရှိဘူးအကြောင်လည်းမရှိဘူးအရိယဘွားနဲ့သွားသကြိုကြတာလားပုထုဇဉ်ဘွားနဲ့သကြိုကြတာလားရှက်ဖို့မကောင်းဘူးလားရှက်ဖို့ကောင်းတာကိုမရှက်ဘဲနဲ့နေတာအရှက်မရှိတဲ့ပုဂ္ဂိုလ်เนาะအဲ့ဒါကြောင့်မလို့ဒကာဓမ္မတွေအဓိပ္ပာယ်ပွင့်ဖို့လိုတယ်အနာရီယောထိုကာမချမ်းသာကိုအရိယသူတော်ကောင်းတို့မဆက်ဆံဘူးအနတ္တတန်ကြီးတော့အရိယဥစ္စာလည်းမဟုတ်ဘူးအရိယတို့ရဲ့ဆက်ဆံရာလည်းမဟုတ်ဘူးအရိယပစ္စည်းလည်းမဟုတ်ဘူးတဲ့အရိယတွေမဆက်ဆံတဲ့အရိယချမ်းသာမဟုတ်တဲ့ပုထုဇဉ်ချမ်းသာကြီးကိုခမည်းတော်မဲ့ပြီးမြုပ်ပြီးနေနေတာရှက်ဖို့မကောင်းဘူးလားအဲ့ဒါကိုသတိရဖို့တိုက်တွန်းတာမှတ်မိပြီလားအဲ့တော့ဝိသကသတိကြီးငကိုတုံးကတော့အရှက်ကြောက်မရှိဘူးနောက်တော့အရှက်ကြောက်လည်းရှိရောဓမ္မဒိဏတတိကရောကလက်လန်းပေးတာမယူတော့ဘူးအဲ့တော့ဓမ္မဒိဏတတိကရောကနော်ဝိသကတတိကြီးတဲ့အခါတိုင်းနဲ့မတူဘူးဓမ္မထူးသွားပြီသူ့မှာဘာအပြစ်ရှိလို့လဲတဲ့နော်သူတတိကြီးကြောင်းသွားနေတော့များသူ့နောက်ကနေမောင်မားလို့အပြစ်ရှိလို့များလက်မဆွဲတာလားဆိုပြီးတော့ဓမ္မဒိဏတတိကရောကမေးတော့ရှင်းနမတဲ့ဒဂမလို့မပြောတော့ဘူးနမတဲ့ကိုညမလေးလို့ခေါ်တယ်။ဩခေါ်တာလဲပြောင်းသွားပါလား။
เนาะอะเย็นน้องก็တော့อะคุกี้โซดาลีบาลีญาลีပြောมาบ่อะคุတော့บาเลยญมาลีโลขอบีอะตันง้ออะตวินง้อเปี้ยงมะตั๋วอูล่ะบาบิโลแลกามะโกอะมิ่เผ็ดไล่တော့อะเช่เจ้าบัวมาลွတ်มะตั๋วอูล่ะกามะจี้โหยุ่งญั่นเนี่ยกามะจี้ตันลันจี้ไก่เค้နေดาจี้โหตูเช็ดตั๋วบีเด้ธรรมะโลยกกว่าก็เช็ดบ่มากอูล่ะစဉ်းစားရမယ်เนาะไอ้တော့มาချင်းနမအစ်မအပြစ်မရှိဘူးတဲ့ငါမှလည်းအပြစ်မရှိဘူးတဲ့အဲ့လိုပြောပါတော့အပြစ်မရှိလို့ရှိရင်လည်းဘာဖြစ်လို့သူ့ရဲ့လက်ကိုမဆွဲတာလဲလို့အဲ့လိုမေးတဲ့အခါကျတော့တတိယဘာဖြစ်လဲဆိုတော့အိမ်မော်ကြတော့ငါရှင်းပြမယ်တဲ့အိမ်မော်လည်းကြရောတင်ရပြင်းဒီဘက်အခန်းမှာနေတဲ့ငါကတော့ဒီဘက်အခန်းမှာနေမယ်ညလည်းမေးဘူးအတူတူလက်ထမင်းမစားဘူးလက်ဆွဲလက်မနှုတ်ဆက်တော်ဘူးဆိုတော့အဲ့တော့ဓမ္မရိငါတတိကတော်ဂျီလိုဖြစ်လာတဲ့အကြောင်းကဘာကြောင့်လဲသူ့ကိုရှင်းပြပါအောင်လို့မေးတော့ရှင်းနမတဲ့ကာမဂုဏ်ဆိုတာအလုံးမရှက်စရာကြောက်စရာကောင်းတဲ့အလုပ်ပဲဘာဖြစ်လို့လဲဆိုတော့ခွေးဘဝကြတော့လဲကာမဂုဏ်မဆက်ဆံဘူးလားကဲတို့ပြီးသားကြီးခွေးရောကာမကုံမဆက်ဆံဘူးလားနွားတွေရောတလိษံတွေရောမဆက်ဆံဘူးလားအဲ့တော့လူတွေလည်းကာမကုံဆက်ဆံတယ်ခွေးတွေလည်းတလိษံတွေလည်းကာမကုံဆက်ဆံတယ်ဆိုတော့လူအချင်းခွေးချင်းတချင်းနဲ့ကျင့်လာတူမသွားဘူးလားအကြိုက်ချင်းတူမနေဘူးလားသတိထားရမယ်နော်သူတော်ကောင်းတွေသုံးသပ်သွားတာဟောပြီနော်တလိษံတွေလည်းဒီအတွေ့အကြိုက်တို့လူလို့ပြောလေလေဒီအတွေ့အကြိုက်တယ်ဒီကာမနဲ့ပဲနေတယ်ဆိုတော့ဘာထူးသလဲတဲ့စဉ်းစားပြီဒါပြင်တလိษ္ဆာနေလဲကာမဂုဏ်ခံစားပြီးတော့သားတွေသမီးတွေနေကြတယ်တို့လည်းကာမဂုဏ်နဲ့ခံစားပြီးသားတွေသမီးတွေနေကြတယ်အဲ့တော့တလိษ္ဆာအကျင့်လူအကျင့်တကျင့်နေလို့ဖြစ်နေတဲ့ရှင်နမတဲ့ဒီကာမဂုဏ်ဟာဖြင့်နှောင်ဖွဲ့စီတယ်တုံးနဲ့တူရစ်ပတ်စီတယ်တဲ့နှောင်ဖွဲ့ပြီးသူနစ်ကိုနစ်သူမြုပ်ကိုမြုပ်သူမြုပ်ကိုမြုပ်မြုပ်တတ်တဲ့အတွက်ကြောင့်အပြစ်ပဲတဲ့။အဲဟောပြီ။ခုခမရတို့မဟောကြောက်ကဟောတာပေါ့ဗျာ။အိမ်ကြတော့ကိုယ့်အောင်လည်းပြန်ဟောကို့တကမကို့တကောင်လည်းပြန်ဟောပေါ့။ကာမဂုဏ်ဆိုတာဘွယ်သဘောဖြစ်တော့ဘွယ်ဆိုတာသူရှိလာကြတဲ့အရာကိုသူရှိရလုံမတွဲတော့ဆွဲနစ်တတ်တော့ဘွယ်ဖို့ချင်းတွေးတော့သူနစ်ကိုနစ်မနစ်ကြဘူးလား။အဲလို့ဆိုရင်တကမသည်တကာကိုနစ်တတ်သလိုတကာကိုလည်းတကမကနစ်တတ်သည်သူနှစ်ကိုနှစ်သူနှစ်ကိုနှစ်နှစ်တာတော့သူမြုပ်ကိုမြုပ်မြုပ်သွားတော့မြုပ်သွားတော့ဘယ်ရောက်သွားပြီလဲဒကာဓမ္မတွေမြုပ်သွားပြီဆိုတော့ဘယ်ရောက်သွားပြီလဲအထက်တက်သွားလားအောက်ဆင်းသွားအဲ့ဒါဆိုဒကာဓမ္မတွေတဏီကိုတဏီကုံကာမအိတ်ကာမနှုံဘွတ်ထဲမှာနေကြတာဒီလိုပဲနေပြီးတော့ဒီလိုပဲတည်သွားကြမှာလားရှိရှိဘိုးဘွားတွေလဲကာမနှုံပွက်တဲ့နိမ့်နေပြီးတော့ဒီလိုပဲနေပြီးဒီလိုပဲသေသာသွားပြီဆိုရင်เนาะပုရုษရှင်အချင်းเนาะတလိษ္ဆာန်ချင်းအဲ့ဒီအချင်းနေအဲ့ဒီအကြိုက်တွေနဲ့တူနေပြီလို့တုံးတဲ့တူသတိပြရအဲ့တော့ဒကာဓမ္မတွေပြန်ပြီးတော့စစ်တယ်ရှင်သမီးအရင်တော့ကတော့ဓမ္မရိင္နာတတိကတော်ကြီးကသူ့မှာစိန်နေပြည့်တွေရှူခြင်းငွေတွေအမွေးနန်းသာတွေနဲ့စင်မြန်းထားတယ်အဲ့လိုစီမံထားတဲ့အခါကျတော့အရင်တော့ကအပြင်းပန်းကြည့်ပြီးတော့ဝိသခတတိယသတော်ကြီးကသူ့တက္ကမကိုချစ်တာပေါ့ချစ်လို့ယူလာတာဟုတ်အခုတော့ချစ်နှမတဲ့သိရဲ့ခန္ဓာကိုယ်ကြီးကိုကြည့်လိုက်စမ်းပါဦးနဲ့သိရဲ့ခန္ဓာကိုယ်ကဒွါရ6ပေါက်ကနေပြီးတော့မစင်ဘုတ်တွေယိုထွက်နေတယ်တဲ့အဲ့ဒီမစင်ဘုတ်တွေအပုတ်တွေယိုထွက်နေတဲ့အပုတ်စုဝေးကြီးအပုတ်ခန္ဓာကိုယ်ကြီးတဲ့အဲ့ဒီအပုတ်ခန္ဓာကိုယ်ကြီးကိုအပြင်းပန်းကနေဖဲမှုရာတွေနဲ့ကော်သောဖဲတွေမှုရာတွေနိုင်လုံးတွေတကလတ်တွေနဲ့အပြင်းပန်းကတာဖုံးထားတာအထဲမှာတော့အပုတ်ကြီးအဲ့ဒီအပုတ်ကြီးကိုလည်းနားမှာလည်းနကတ်တွေနဲ့လယ်ဘေးမှာလည်းစင်မြက်တွေနဲ့အပြင်းပန်းမှာလည်းအမွေးနှံ့သားတွေနဲ့စံငူးတွေနဲ့ဘလောက်ပဲဖုံးဖို့အထဲမှာတော့ပုတ်နေပါသည်တဲ့အဲ့ဒီအပုတ်ထုတ်ကြီးကိုငါမကြိုက်တော့ဘူးကာရမတွေဒါတော့ဒါပါပဲအရင်တော့ဝိသကတတိကြီးဓမ္မဒိနာကိုအတွင်းအပြင်အတွင်းကိုပေါက်ထွေးမကြည့်ဘဲနဲ့အပြင်ပန်းတွေကြည့်မိတဲ့အတွက်ကြောင့်
เนาะอบุญีโกเนาะฉิณีดาเสกโกไม่กังมุล่ะธรรมะนี่ขมยรุมาชื่อแต่ดกาแล้วดกามาเอาใจได้ดกามาแล้วดกาเอาใจได้ชิเสียใจเสียตวยดาเสียดีอถุงจีอแท้เนี่ยถั่วละดาอกางนี่ถั่วละดาอบุญีถั่วละดาอบุญขานาจีโกสิ้นซามั้ยเนาะอบุญใจได้สู่รากางมามล่ะစဉ်းစားမယ်နော်ဘာကြောင့်ရှစ်စရာကျက်စရာကောင်းလဲပေါ့လောက်ဒီကမစင်သွေးမှာနေပြီးတော့အပုတ်ဒီနဲ့နေအပုတ်နှန်းနေနဲ့အပုတ်တော်မှာနေပြအပုတ်ဒီစားပြီးတော့သူတို့ကိုတို့တို့နေကြတယ်အဲ့ဒီလိုအပုတ်နှန်းနေနေအပုတ်နှန်းနေရောအပုတ်နဲ့ပေါင်းအပုတ်နဲ့ပေါင်းတော့လောက်လောက်ချင်းပေါင်းတော့လောက်လေးတွေမွေးအခုလည်းတို့တကာဓမ္မတွေအပုတ်ခန္ဓာချင်းအပုတ်ခန္ဓာချင်းပေါင်းအပုတ်ခန္ဓာလေးတွေမွေးအပုတ်နှန်းနေနဲ့အဘိုးအရသာဒီခမရုစားတဲ့ဟင်းဒီကမပုတ်ခင်ကြက်အောင်ချက်နိုင်လို့ဗောဗျာကြက်အောင်တော့မချက်နိုင်ရင်အဘိုးဒီပုတ်မသွားဘူးလားကြက်သားဝသားဒီပုတ်မသွားဘူးလားဒါဖြင့်လက်ဥအောင်ချက်ပြန်တော့လေအထဲထဲရောက်တော့ကောင်းသလားအပုတ်သလားအေးမစားခင်လက်ဆက်တယ်လို့ဆိုရပေမဲ့ခန္ဓာတွေရောက်တော့ပုတ်သွားပါသည်ဘာပုတ်ဒီလဲကြက်ပုတ်ဒီအမဲသားပုတ်ဒီဝက်ပုတ်ဒီငါးပုတ်ဒီအပုတ်တွေထဲ့တဲ့ယုံကြည်ကအပုတ်ထုံအပုတ်ယုံကြည်ဖြစ်သွားပြီမဖြစ်ဘူးလားအပုတ်ကြီးကိုချစ်သလားဗျာမေးပြီမေးကောင်းကမေးရခင်ဗျားတို့မပြေနိုင်ဘူးဒါပြင်ဝိသကသထေကြီးငကိုတော့ဓမ္မဒိန်နာကိုအပြင်ပန်းမဲ့ကြီးခဲ့တော့ကိလေသာကာမဂုဏ်စိတ်တွေပေါ်မလာဘူးလားအတွင်ဖောက်ထွင်းမြင်နိုင်တဲ့တမာတိအသည့်လဲရောက်သောဓမ္မဒိနာတတိကရောရဲ့အပြင်းမန်းနေမနေတော့ပဲနဲ့အတွင်းဖောက်သွင်းကြည့်လိုက်တာအထဲထဲမှာစားရတဲ့အပုတ်အချွဲပုတ်တလိပ်ပုတ်ပိုးတွေရုပ်ပိုးတို့ကြီးအပုတ်ကြီးပါလားမျက်စိဘောက်ကလည်းမြေဝေတဲ့အပုတ်နားဘောက်ကလည်းနှပါကြီးတဲ့အပုတ်နားကလည်းနှာကြီးတဲ့အပုတ်ပါးစပ်ကလည်းအချွဲပုတ်အခန္ဓာကိုယ်ကလည်းချွေးတွေကလည်းအပုတ်တွေအပုတ်နှံတွေထွက်တယ်ဒကာဓမ္မတွေရေမစေးရေမချိုးစပ်ပြာမတတ်ရင်ဒီခန္ဓာကိုယ်ကြီးကဘာအနှံ့နေထွက်နေမလဲဒါပြင်ရေချိုးစပ်ပြာတိုက်တာဘာလို့တာလဲအပုတ်ဖြောက်တာဘာလို့တာလဲအပုတ်ဒီဖြောက်နေတာလိန်နေတာအရှင်းမရှိတဲ့ပုံကူများအပုတ်ကြီးကိုကြိုက်နေတာခြေသလားအပုတ်ကြီးကိုကြိုက်နေတဲ့နှစ်သက်နေဆိုတော့ရှင်းဖို့မကောင်းလားအဲ့ဒါအပုတ်ကြီးကိုကြိုက်တာဟိရိဩတ္တပမှာအရှင်းတရားမရှိလို့တဲ့အပုတ်ကြီးကိုကြိုက်တာအရှင်းတရားရှိလို့လားမရှိလို့လားအဲ့လိုဆိုတရားဓမ္မတွေနံပါတ်1ငါးပါးသီလမလုံးညုံချင်းသည်အရှက်ကြောင့်မရှိခြင်းပဲနံပါတ်2ကကာမဂုဏ်မှာနင်းမြုပ်နေခြင်းသည်အရှက်ကြောင့်မရှိခြင်းပဲလို့တစ်စိမ့်နဲ့တစ်စိမ့်မြင်မလာဘူးလားအေးအဲ့တော့တရဏဂုဏ်နဲ့ငါးပါးသီလလုံးညုံလို့ရှိရင်သောပုဂ္ဂိုလ်သည်တရာနုတာတိသောတာပန်ယရဏတရားသောတာပန်အရိယအတွက်ကြောင့်အပေတကားပိတ်ပြီးကာမဂုဏ်ကြံနေကာမဂုဏ်ကြံတော့ပါဆက်ဟောရကာမဂုဏ်မှာတောင်းတင်းနေမှာကြောက်လို့ကာမဂုဏ်ကိုအပြစ်မဟောရဘူးလားဒီအဲ့ဒါကြောင့်မလို့ကာမန္တအာဒီနဝကထာကိုဟောခြင်းဖြစ်ပါတယ်ကာမဂုဏ်ရဲ့အပြစ်ကိုမြတ်စွာဘုရားတရားဟောပြီဆိုရင်ဒါနကထာဒါနရဲ့ကောင်းကြောင်သီလကထာသီလရဲ့ကောင်းကြောင်သက်ကကထာတရားနတ်တည်းရဲ့ချမ်းသာကောင်းကြောင်အဲ့ဒါပြီးတော့မက်ကကထာဆိုတဲ့ကာမန္တအာဒီနဝကိုဟောပါတယ်ဟောပြီလားအခုလဲအရာခမရတို့ဟောစဉ်တိုင်းဟောရတာအဲ့တော့ယရဏ၃ပါးနဲ့၅ပါးသီလလိုရင်သောတာပန်ပုဂ္ဂိုလ်ခေါ်မသွားဘူးလားသောတာပန်ပုဂ္ဂိုလ်ဆိုရင်ဘယ်တော့ဘာလုံးရမလဲယရဏ၃ပါးနဲ့၅ပါးသီလကိုခါဝိပ္ပစုကဲ့သို့လုံကြုံရင်ဥပဒကဥပဒကီအရိယသာဝကဖြစ်မသွားဘူးလားအေးဝိသခါတို့အနာရဘိန်တို့ကအဲ့ဒီအစင်မရှိပါတယ်နော်တရားလည်းမကြည့်ဘူးပါဘူးနော်အဘိဓမ္မာတရားလည်းမနာဘူးပါဘူးမြတ်စွာဘုရားပေါ်မှာယုံကြည်တာပဲအကျွေးမဲ့ယုံကြည်တာတန်ဃာတော်အကျွေးမဲ့ယုံကြည်တာအဲ့လိုအကျွေးမဲ့ယုံကြည်ပြီးတော့ယုံကြည်တဲ့စိတ်နဲ့နှလုံးအိမ်ထဲမှာတစိမ့်စိတ်နော်တစိမ့်နှိတ်လို့ကပ်ပြီးတော့နေတဲ့အတွက်ကြောင့်အဲ့ဒီပုဂ္ဂိုလ်တွေကိုသဒ္ဓါနုတာရီသောတာပန်ပုဂ္ဂိုလ်လို့ခေါ်ပါသည်တပတ်တစ်ကြိမ်ဥပောသဒ္ဓါသီလဆောင်တယ်၈ပါးသီလဆောင်တယ်ကျန်တဲ့ချိန်၅ပါးသီလဆောင်တယ်အဲ့တော့ဒုဒ္ဒရာဓမ္မတွေရက်ွက်သူရက်ွက်သားတွေပဒါနဘာအရေးကြီးတယ်လေတရဏဂုံ၃ပါးနဲ့၅ပါးသီလမလုံးကြုံရင်အရှက်အကြောင်းမရှိတဲ့ပုဂ္ဂိုလ်လို့မှတ်လိုက်ပါမှတ်မိပြီလား
နောင်နေနောင်နေကနေစပြီးတော့နေတိုင်းနေတိုင်းငါသည်တရဏဂုံသုံးပါးနဲ့ငါးပါးသီလမြဲတဲ့မြတ်စွာဘုရားရဲ့အနေဆုံးတာဝကဒကမဆိုရင်ဥပဒိကာမဒကာဆိုရင်ဥပဒကာဒကာရီကငါသည်ဥပဒကာဟုတ်ရဲ့လားဒကာမရီကလည်းငါသည်ဥပဒကာမဟုတ်ရဲ့လားလို့ကိုယ့်အကိုပြန်စစ်ဥပဒကာတို့ဖြစ်တဲ့တရဏဂုံနဲ့ငါးပါးသီလငါလုံခြုံရဲ့လား အဲ့ဒီလိုပြန်စစ်အဲ့ဒါမလုံးကြုံလို့ပါတော့အဲ့ဒါနောက်ဆုံးပိတ်ပေါက်ကြသွားရင်အပဲလေးဝါထိုးကြတော့မယ်ဟုတ်ပြီနော်အပဲလေးပါမှလွတ်ချင်ရင်တရဏဂုံနဲ့၅ပါးသီလကိုဒရိုက်ဘာဟာကားကိုစောင့်နေသလိုမလစ်တန်းစောက်ရှောက်ထားရလိမ့်မယ်အဲ့တော့တရဏဂုံသုံးပါးနဲ့၅ပါးသီလလုံတဲ့ပုဂ္ဂိုလ်သည်အပဲဒုက္ခတိမှလွတ်တဲ့ကြောင့်အရှက်အကြောက်လွတ်သွားပြီအရိယာမတ်တစဉ်ကာမဂုဏ်နဲ့န
ချစ်နှမတဲ့အရင်နှုံးကတော့ငါအပြင်းပန်းကစိန်နေပြက်ဒီနန်းသားဒီအသည့်ရဲ့အည်ပြားပါပါလေးဒီအပြင်းကအဝတ်စားဒီကိုကြည့်လို့သာလင်ငါကာမဂုဏ်စီဖြစ်ခဲ့တဲ့အခုတော့အပြင်းပန်းကပါပါလေးကိုဖောက်ထွင်းပြီးတော့အတွင်းခန္ဓာကိုငါမြင်တဲ့သမာဓိရလာပြီအဲ့ဒီသမာဓိရတဲ့အတွက်ကြောင့်သင်ရဲ့ခန္ဓာကိုဖောက်ထွင်းကြည့်လိုက်တော့အစာအိမ်ထဲမှာတဲ့ပိုးတွေလောက်တွေတန်နေနဲ့အချွေးတွေတလိပ်တွေစားရတဲ့အစာဘူးတွေဒီနေရွံစရာအလွန်ကောင်းပါသည်အသွေးတွေမှာလည်းအဲ့ဒါသွေးတရေအတန်တရေနဲ့အသားဆိုင်အသားကဲဒီအယိုးတွေကလည်းကြောက်ဆိုင်ကြောက်ခဲထုံဆိုင်ထုံခဲကြောက်ခဲကြီးပါလားနော်အယိုးတွေအသားတွေအကြောတွေအမြင်တွေအရည်တွေအရွယ်တွေစီးတွေဝင်းတွေတလိပ်တွေအဲ့ဒီလိုဟာတွေနဲ့ပြည့်နေနေတဲ့သိရဲ့ခန္ဓာအပုံကြီးကိုငါမနစ်သက်တော့ဘူးမလိုချင်တော့ဘူးအပြစ်ဆိုတာနည်းရဲ့အပြစ်ကဒါပဲငါမှလည်းဒါပဲရှိတယ်သင်ကလည်းအပုတ်ခန္ဓာငါလည်းအပုတ်ခန္ဓာအပုတ်ကိုကြိုက်တာဒီလူမိုင်းတနည်းအားဖြင့်ပြောမယ်ဆိုရင်လူသေးကောင်ပုတ်ဒီကိုကြိုက်တာခွေးတွေကြိုက်ပါသည်ယုံညံ့တဲ့တတ္တဝါတွေအပုတ်မကြိုက်ဘူးလားအပုတ်ကြိုက်ရင်မြတ်တဲ့ထဲပါမလားယုံညံ့တဲ့ထဲပါမလားအဲ့တော့အပုတ်အစကိုစားတဲ့အပုတ်ကြိုက်တဲ့တတ္တဝါလို့ပြောရင်ဒကာဓမ္မတွေနားဖို့မကောင်းဘူးလားဟုတ်ပြီနော်သတိထားပါနော်အပယ်လေးပါးကိုကြားစီတဲ့အကြောင်းနော်တရတကုံနဲ့၅ပါးသီလမလုံခြုံလို့ရှိရင်အရှဲကြောက်ကင်းမြဲပြီအဲ့ဒါကြောင့်အရှဲမရှိတဲ့ဓမ္မအင်းကြီးပစိုးမရှိတဲ့တလိမ့်ဆန်ဘွားရောက်မှရှင်းရမယ်အဲ့ဒီဘွားဒီမှာသူများညင်းစေသူများအသက်ခံမှာအပယ်လေးပါးမှာတန်ရင်ပြင်းကြီးတွေနေရမှာတန်မှုတွေနေရမှာတန်စကြုံတွေနဲ့အထိုးခံမှာကြောက်တုံးကြီးနဲ့အဖိခံမှာကြေကြီးနဲ့ရိုက်ခံမှာအဲ့ဒီညာမှာကြောက်ရမယ်ငရဲနဲ့တလိမ့်ဆန်ပိတ်တာအပယ်လေးပါးကိုကြဖို့အကြောင်းမပယ်တတ်တဲ့ပုဂ္ဂိုလ်သည်အရှက်အကြောင်းမရှိတဲ့ပုဂ္ဂိုလ်ပဲမှတ်မိပြီလားအဲ့တော့ဒကာဓမ္မတွေမဖြစ်မနေဘာလို့ရမလဲသရဏဂုံ၃ပါးနဲ့၅ပါးသီလလုံခြုံရမယ်နံပါတ်1မိမိရဲ့ခန္ဓာရဲ့အပုတ်ကြီးကိုလူလို့ပြီးတော့အပြင်းကဖုံးကွယ်ထားတာကြီးကိုဖွင့်ထုတ်ကြည့်နိုင်တဲ့သမာဓိဖြစ်အောင်ကြိုးစားရမယ်အခုယောဂီတို့အိမ်မှာမြင်တာကအတွင်းထဲကိုဖောက်ခင်းမြင်သလားအပြင်ကိုမြင်သလားဘယ်ကိုမြင်နေလဲအပြင်ကိုမြင်နေသနခါလိမ့်နာတာပဲမြင်နေဟုတ်ပြီနော်ဆွဲကြိုးလေးဆွဲထားတာပဲမြင်နေအပြင်ကငါဝေကောင်းစားလာလေးဒီကိုမြင်နေအထဲဖောက်ခင်းမြင်လားမမြင်ဘူးအခုလို့ဆိုရင်ဒကာဓမ္မတွေအထဲကိုဖောက်ထွင်းကြည့်လိုက်တော့ခုနဝိသာခသတိကြီးဓမ္မဒိန်နာရဲ့အပြင်မန်းယူပါယုံကိုမမြင်တော့ပဲနဲ့ပါပါလေးကိုဖောက်ထွင်းပြီးတော့မြင်တဲ့သမာဓိလဲရတော့ကာမဂုံစိတ်ဖြစ်သေးလားဖြစ်တော့ပါဘူးမဖြစ်တော့ပြည့်စရာရှိသေးလားဖြစ်ပြည့်ဆုံးသွားဘူးလားဖြစ်ပြည့်ဆုံးတော့တဏှာချုပ်တော့နိဗ္ဗာန်ကိုမျက်မှောက်မပြုသွားဘူးလားအဲ့တော့ဖြစ်ပြည့်ဆုံးချုပ်ဆုံးနိဗ္ဗာန်ဆိုတာစိတ်ကိုစိတ်တိုင်းဖြစ်ပြည့်ဆုံးအောင်မဟုတ်ပါတဏှာတမှုရိယကိုဒါဖြစ်ပြည့်ဆုံးအောင်မှာပါစိတ်ကတော့တဏှာနဲ့လာလာမဲ့နဲ့လာလာဇာနဲ့လာလာမပေါင်းဘူးလားပေါင်းမယ်စိတ်ကတော့ရေပဲပေါ်ပြီးထဲလဲဖြော်ပါပဲလက်ဖိတ်လဲဖြော်ပါပဲခင်းကြူကြီးလဲဖြော်ပါပဲအစိတ်လဲသူကထဲမှာပဲရေကတော့တတ္တိမရှိပါဘူးတဲ့သူ့မှာချမ်းရံတာပဲတတ္တိပြတာပါတဲ့အခုလဲဒီလိုပဲတဲ့ဒကာဓမ္မတွေစိတ်ကိုဖြစ်ပြည့်ဆုံးအောင်မလုပ်ရပါစိတ်မှာရှင်တဲ့ဒိဋ္ဌိတဏ္ဏအဲ့ဒီဒိဋ္ဌိနဲ့တဏ္ဏလောဘဒေါသတို့ကိုဖြစ်ပြည့်ဆုံးအောင်သာရှုရမှာပါသဘောပေါက်ပြီလားအခုတော့အကြောင်းသမှုရိယဆိုတဲ့တဏှာကိုမဲ့နဲ့ပယ်သခြင်းယံဒကာရမတွေအရှက်အကြောင်းလွတ်အောင်ကြင့်မှာဆိုရင်
ပါလောအမလဲကာယနုပသနာသတိရံပြစ်တဲ့ခန္ဓာကိုယ်ရဲ့အဆိုင်ခဲအစုဝေးကြီးကိုဖောက်ထွင်းပြီးတော့အမြင်အောင်ရှုပါမယ်အဲ့ဒီလိုမမြင်တဲ့ပုဂ္ဂိုလ်ဒီအရှက်အကြောင်းမှလွတ်ပါမလားစဉ်းစားတော့ဒကာဓမ္မတွေစဉ်းစားတော့ဘာကြွေးကြံတယ်လဲမိမိခန္ဓာရဲ့အတွင်းသဘောကိုဖောက်ထွင်းမြင်အောင်ရှုဖို့ကြွေးမကြံဘူးလားဒီဟိုနိုင်ငံမှာเจ้าနှောင်းရှိတယ်အဲ့ဒီเจ้าက ဘိက္ခုနီမာကိစ္စတော့ဘိက္ခုနီမာနဲ့တကွာတာမဏေဒီမာလေးဆိုတော့မင်းကလေးတာမဏေလေးတွေရှိတယ်အဲ့ဒီမြို့တစ်မြို့မှာလှဲ့လှဲ့ပြီးတော့ကားကြီးတဲ့တွေလိုက်ကားတဲ့အခါမှာတဲ့အဲ့ဒီကကားကြီးတဲ့တယောက်ကလှဲ့လှဲ့ကားပြရင်နဲ့ကြေးစားလေးတစ်ကောင်ရတော့အဲ့ဒီကြေးလေးတစ်ကောင်ကိုသူကဖမ်းပြီးစကားသင်ပေးထားစကားလေးသင်တော့တက်နေတော့ကြေးစားလေးနဲ့စကားပြောရင်လှဲ့လှဲ့ကားပြရင်တနေ့ကျတော့ခု
တဲတဲ့အခါမှာသာမဏေဒီမလေးတွေကအဲ့ဒီကျက်တွေလေးကိုမြင်တယ်မြင်တော့ကျက်တွေလေးနဲ့စကားသွားသွားပြောနေနောက်တော့အဲ့ဒီကားကြီးတွေကခီးထွက်တဲ့ကားကြတော့အဲ့ဒီကျက်တွေလေးကြံနေခဲ့ကြံလဲကြံနေခဲ့သာမဏေဒီမလေးတွေကအဲ့ဒီကျက်တွေလေးကိုဘိက္ခုနီမကြီးထံကျောင်းနိုင်ဘိက္ခုနီမထံသွားပို့တော့စကားပြောတတ်တဲ့စကားပြောတာပေါ့မင်းကိုတဲ့တို့ကဘုဒ္ဓရခိတလို့အမိပေးမယ်တဲ့ဘုရားတက္ကိတာလို့အမိပေးပြီးဒီနဲ့တပြိုင်နဲ့မင်းဟာတို့ရဲ့ဖရာရဲ့တရားရဲ့သူတော်ကောင်းအရေးမှနေတဲ့အတွက်ကြောင့်မင်းပေါ့ပေါ့တန်တန်နဲ့နေလို့မရဘူးတဲ့ဒကာဒကမတွေသတိထားမယ်နော်သူတော်ကောင်းတွေဟာအမြဲတမ်းကေတင်ဖို့နှိုးစော်ဖို့နော်ဆွေးတင်ဖို့ဒါပဲရှိတာပုထုဇဉ်တွေကဒါတဏီကုံဆန်းစုံကာမကုံနဲ့မျောပြီးတော့နေကြသူတော်ကောင်းတွေဟာယင်မေးရှာဘူးအဲ့တော့မင်းတို့ရဲ့တာထဲမှာပေါ့ပေါ့တန်တန်နေလို့မရဘူးတဲ့မင်းကမ္မထံတစ်ခုခုပွားနေရမယ်တဲ့အဲ့ဒီကမ္မထံကမိခန္ဓာကိုယ်ခေါင်းတွေအတောင်တွေအယိုးတွေခြေထောက်ယိုးတွေပေါင်ယိုးတွေအဲ့ဒီအယိုးတွေရှိတဲ့ခန္ဓာကိုယ်ကြီးအဲ့ဒီအယိုးစုကြီးအယိုးစုကြီးလို့မင်းနေတိုင်းနေတိုင်းပွားနေရမယ်တဲ့ဒကာဓမ္မတွေဘာကမ္မထံပေးလဲအယိုးစုကမ္မထံမပေးဘူးလားလူကိုပေးတာလားတိရစ္ဆာန်ပေးတာလားတိရစ္ဆာန်ပေးတာနော်အဲ့ဒီတော့ကျက်တူကြီးလေးကသူ့ရဲ့ခန္ဓာကောင်းမှာအယိုးစုကြီးလို့ပွားပြီးတော့အဲ့လိုပြနေတယ်တနေ့ကျတော့ဆောင်းနေမဲ့ကျတော့အေးတော့နေဘူးစားလုံးမဲ့ဆိုပြီးတိုင်ထိတ်မှခဏသွားနာတာသိင်းကဝင်ကုတ်ရောသိင်းနဲ့ဝင်ကုတ်တဲ့အခါကျတော့ခုနသားမီးလေးမလေးကခဲနဲ့လိုက်ပေါက်တာသိင်းကလန့်ပြီးတော့ခါလန်းလန်းကျတော့ချခဲ့ချခဲ့တော့သားမီးဒီမလေးကသွားကောက်တယ်ကောက်ပြီးတော့သူ့မှာလဲစုပ်ပြတာသူရိရဲ့တန်ရိရဲ့နဲ့ဖြစ်နေတာပေါ့ကျောင်းတိုင်းသီရိမာဤတံသွားပြီးတော့ပို့တော့ဟဲ့ဘုရားတက္ကိတာတဲ့မေကုဏတော်ကဘာဖြစ်တာလဲတိတ်တကောင်ခြီးွားတဲ့ပေါ့လေတိတ်တကောင်သူ့ကိုကောက်ချီတော့မင်းမကြောက်ဘူးလားမလန့်ဘူးလားတဲ့အဲ့လိုမေးတဲ့အခါကျတော့သူဟာတိတ်တကောင်ငှက်တကောင်ခြီးွားတယ်လို့ तू မသိပါဘူးတဲ့အယိုးစုတစ်ခုကအယိုးစုတစ်ခုကိုခြီးွားတယ်လို့ပဲ तू သိပါတယ်ဒကာဓမ္မတွေလူဝဖြေတာလားတိရိစ္ဆာန်ဖြေတာလားဘဏ္ဍာကသတိပေးရလေအယုစုကမ္မထံရှိဖို့ခဏခဏတိုက်တွန်းရလားတစ်ခါပဲတိုက်တွန်းတာလားစဉ်းစားမနော်အဲ့တော့တလိမ့်ဆန်လို့တတ္တဝါတော်မှနားထောင်ကြည့်သုံးနိုင်နေဆိုရင်တို့လူသားတွေမနားထောင်နိုင်ဘူးလားဟုတ်ပြီနော်အခုကြည်သားလေးကသူ့ရဲ့သေဘေးနဲ့တွေ့တော်မှသူတုံ့လုပ်တယ်ရှိသလားမရှိဘူးနော်ငါကိုသတ်တယ်ငါသိရတော့မလို့လည်းမရှိတော့ဘူးငါလည်းမရှိတော့ဘူးအယိုးစုပဲသိတော်တယ်အယိုးစုတစ်ခုကအယိုးစုတစ်ခုကိုခြီသွားတယ်လို့သိတာမင်္ဂလာမရှိဘူးလားအခုကအကူအမောင်ကမောင်ကအကူကယောက်ျားကမယားကမယားကယောက်ျားကနဲ့နော်တွဲကြတယ်သွားကြတယ်လဲကြတယ်ပြောကြတယ်နဲ့တို့မြန်မာနိုင်ငံကြီးမှာအပျော်တွေလွန်ကုန်ပြီကာမဂုဏ်တွေလွန်ကုန်ပြီကဘာကြီးမှာလည်းကာမဂုဏ်တွေလွန်တဲ့အပြစ်တွေတောင်းကျလာပြီကာမတွေလွန်မှုလာပြီဒကာဓမ္မတွေအမှုမှန်မှန်မယ်မနေပါနဲ့ဒုသာသနာကာမဂုဏ်ဖုံးတော်မယ်ဒုလူမျိုးတွေကိုလည်းကာမဂုဏ်ဖုံးတော်မယ်အနောက်တိုင်းကာမတွေအာရိယနေဝင်လာပြီးတဲ့အခါကျတော့ဒုလူမျိုးကိုနှိပ်စက်တော်မယ်လူမျိုးကိုနှိပ်စက်လို့ရှိရင်သာသနာပြစ်တော်မယ်အဲ့ဒီအတွက်ကြောင့်ဒုဒကာဓမ္မတွေအချင်းချင်းမိဘတွေအချင်းချင်းသိကြပါကိုသားသမီးတွေမတော်မလျော်ပြုကျင်မှုတွေကိုလည်းစောက်ချောက်ထင်းကြပါဟုတ်ပြီနော်
อ๋อมิมิตาทบีเลยมดอมเลยอ่ะเสียเจ้าไม่ใช่แต่อลุโลยินตาธนาเป็ดดอมาล่ะหลูမျိုးดิเป็ดดอมาบาล่ะลูกตริยาบาตองวินก็ยาบามามิบีล่ะไอ้ตัวตะคาธรรมดิเสียเจ้าสิยินมิมิเลยไม่ญิงญามุล่ะญิงญาบาနိုင်ငံတော်ကြီးလဲญิงญาမယ်ကဘာကြီးလဲญิงญาမယ်ไอ้ตัวกบาญิงญาเยเป็งโกอัจฉะกะบาบาเลยเสียเจ้าเป็ง နိုင်ငံနဲ့ကဘာကြီးမှာတိုက်ကြခိုက်ကြတာဘာဖြစ်လို့တိုက်ခိုက်တာလဲအရှက်အကြောင်းမရှိလို့ဟောပြီနော်သာသနာပြစ်တာလဲဘာကြောင့်ပြစ်တာလဲအရှက်အကြောင်းမရှိလို့မိမိအပေပေးကြတာလဲဘာကြောင့်လဲအော်အဲ့လို့ဆိုရင်အရှက်အကြောင်းရှိဘဝဗရာဏကြမနေဘူးလားအေးအဲ့တော့တို့ဒကာဓမ္မတွေသန္တရာဘေးမှာတိရိစ္ဆာန်ဘဝနဲ့အရှက်ဘဝတိရိစ္ဆာန်ဘေးဒုက္ခရဲ့အကြောင်းဘဝ ရဲ့တိစ္ဆံပိတ်တာအတူတကယ်ဆိုတဲ့အရှက်အကြောင်းဘဝမှာ ਨੇ ကြောက်စရာကောင်းတဲ့သတိတရားတွေရှက်စရာကောင်းတဲ့သတိတရားတွေထိုအပဲလေးပါးကိုကြားစီမှာလွတ်စေတဲ့တဏှုံသုံးပါးနဲ့ငါးပါးသီလမြဲမှာလွတ်မယ်ဆိုတဲ့သတိတရားတွေအဲ့ဒီမှာတစဉ်ဒိဋ္ဌိနဲ့တဏှာချုပ်ချောင်းကာယ ानु ပသနာသတိပဋ္ဌာန်အတွင်းခန္ဓာကိုပွင့်ကြည့်နိုင်တဲ့တမာတိဉာဏ်ယဉ်တန်အောင်ကြိုးစားအားထုတ်နိုင်ကြပြီ
ဘေးမှာလွတ်မယ်ဆိုတဲ့အတ္တိတရားနဲ့အချက်ကြောင့်တရားကိုကာဝယ်ဆောက်ချောက်နိုင်ကြပြီလျင်အာသင်္ကရတ္တနိဗ္ဗာန်ရှိပြီမြတ်သူရလွယ်ရောက်လွယ်မြတ်မောပြုလည်နိုင်ကြပါစေကုန်သတည်း